ဘေးရန်နေအတူတဲ့ကင်းဝေးတဲ့မင်္ဂလာနံနဲ့ခင်းပြကြပါလိမ့်ခင်ဗျာ VOA American တန်ရဲ့2022ခုနှစ်ဩဂုတ်လ6ရက်တောက်ကြနေ့မနက်ခင်းအစီအစဉ်လေးကို American ပြည်ထောင်စု Washington DC မြို့တော်ကနေလိုင်းဒိုမီတာ24 40 51နဲ့ VOA ရဲ့ Facebook စာမျက်နှာ VOA ရဲ့ YouTube စာမျက်နှာကပါကျွန်တော်တို့ဓာတ်ရိုက်ထုတ်လွှင့်ပေးနေပါပြီခင်ဗျာကျွန်တော်ညဝင်းအောင်ပါဒီကနေ့မနက်ခင်းအစီအစဉ်တွေကိုတာဝန်ယူတင်ဆက်မှာပါခင်ဗျာမင်္ဂလာပါခင်ဗျာကျွန်တော်အောင်လင်းဦးပါဒီမိနစ်နားဆင်မဲ့သတင်းတွေမှာတော့အာဆီယံအသင်းမြန်မာနိုင်ငံမှာဆက်အနာသိမ်းပြီးနောက်ပိုင်းနိုင်ငံရေးအချက်အလက်တွေကိုအရှိတောင်အရှက်နိုင်ငံများအသင်းကတာဝန်ယူဖြစ်ရှင်းမှုအမေရိကန်ကထပ်ပြီးတော့တိုက်တွန်းလိုက်တဲ့သတင်းနောက်ကိုဗစ်အခြေအနေကြောင့်အမေရိကန်ကခီးသွားတွေကိုကန့်သတ်ဖို့စဉ်းစားနေတဲ့သတင်းတွေကိုနားဆင်ကြရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာအဲ့ဒီလိုထိတ်တန့်ရောက်သတင်းတွေကိုတင်ဆက်ပြီးမှာတော့ကိုဗစ်ကူးစက်မှုစိုးနေချိန်မှာနေဆက်ကုန်သွယ်မှုတွေကနေကိုဗစ်ကာကွယ်ကုသရေးဆိုင်ရာဆေးဝါးနဲ့ပစ္စည်းတွေကိုတင်သွင်းဝင်ပေးထားတယ်လို့စီးပွားကူးသန်းဌာနတာဝန်ရှိသူတို့ကပြောပါတယ်။ဒါနဲ့လည်းဆေးဝါးရည်ပတ်သက်ပြီးတော့နေ့စဉ်သတင်းထဲမှာလည်းကျွန်တော်သိရတယ်ကိုကျောင်းမှာကျွန်တော်အခုကြီးကများလို့ဖြစ်တဲ့နေအိမ်တော့မအောင်ပြီးချင်းဆက်ပြီးတော့နောက်အောက်ပြီးချင်းဒီအကြောင်းသတင်းပေးပို့ချက်တွေကိုအရင်ဆုံးနားဆင်ကြရဖို့ရှိတယ်လို့တိုင်းရင်းသားဒေသတွေကပြစ်ခတ်တိုက်ခိုက်မှုနောက်ဆုံးအခြေအနေကိုလည်းတင်ပြအောင်မှာပါတခါအာဖဂန်ကနေအမေရိကန်တပ်တွေဆုတ်ခွာပြီးသွားချိန်မှာအမျိုးသမီးတွေနဲ့ကလေးငယ်တွေရဲ့ကံကြမ္မာကဘယ်လိုရှိလာမလဲဆိုတဲ့သုံးသပ်ချက်ကိုလည်းနားဆင်ရဖို့ရှိပါတယ်အပတ်စဉ်ကဏ္ဍတွေကိုလည်းတင်ပြအောင်ပါပါအခုရင်ဆုံးတော့ထိတ်တန့်ရောက်မြန်မာနဲ့နိုင်ငံတကာအသင်းတွေကိုကိုအောင်လွင်ဦးနဲ့ဒေါခင်မျိုးသက်တို့ပြောပြပေးပါအောင်ဗျာမြန်မာနိုင်ငံမှာဆက်အနာသိမ့်ပြီးတဲ့နောက်ပိုင်းနိုင်ငံရေးအချက်အလက်ကိုအရှိတောင်အရှက်နိုင်ငံများသင်းအာဆီယံကောက်ဆောင်တွေဖြစ်ရှင်းဖို့အမေရိကန်ကထပ်မံတိုက်တွန်းလိုက်ပါတယ်ကြံဖက်မှုတွေရပ်ဖို့ဒီမိုကရေစီအတွင်းကူးပြောင်းရေးပြန်လည်ဖို့နဲ့မတရားဖန်ဆီးထားသူတွေပြန်လွတ်ပေးဖို့မြန်မာစစ်တပ်ကိုတောင်းဆိုဖို့လဲအာဆီယံကောက်ဆောင်တွေနဲ့ဒီသတင်းပတ်သက်တွေ့ဆုံရမှာတိုက်တွန်းထားတဲ့အကြောင်းကြာပြင်းနေကမဲကောင်ဒေသနိုင်ငံတွေနဲ့အွန်လိုင်းတွေ့ဆုံပြီးထုတ်ပြန်တဲ့ကြေညာချက်မှာအမေရိကန်နိုင်ငံရဲ့ဝန်ကြီးအန်တိုနီဘလင်ကင်ပြောဆိုလိုက်တာပါမြန်မာနိုင်ငံဆိုင်ရာအာဆီယံထူးခုစရဲဖြစ်ဘရူနိုင်းဒုတိယနိုင်ငံရဲ့ဝန်ကြီးအီရဝန်ယူဆပ်ကိုတာဝန်ပေးလိုက်တဲ့ပေါ်ကြိုဆိုကြောင်းပြောဆိုခဲ့ပေမဲ့ထူးခုစရဲနဲ့အာဆီယံအသင်းဝင်အနေနဲ့အာဆီယံရဲ့ဘုံသဘောတူညီချက်၅ခုကိုမြန်မာစစ်တပ်ကတာဝန်ယူမှုတာဝန်ခံမှုရှိဖို့နဲ့ဒီမိုကရေစီခေါင်းဆောင်တွေသက်ဆိုင်သူတွေနဲ့တိတွေ့ဆက်ဆံမှုတွေကိုလည်းအမြန်ဆုံးဆောင်ရွက်သွားဖို့ဝန်ကြီးဘလင်ကင်ကတိုက်တွန်းထားပါတယ်မြန်မာနိုင်ငံမှာဖေဖော်ဝါရီလ1ရက်နေ့စစ်တပ်ကအာဏာသိမ်းလိုက်ပြီးတဲ့နောက်နိုင်ငံရေးအချက်တွေပေါ်ပေါက်နေတာကိုကုညီဖြစ်ရှင်းဖို့အာဆီယံကဗိုလ်ထုနေမှာထုတ်ခုစရခန့်အပ်တာဝန်ပေးလိုက်တဲ့ပုံမှာတော့အမေရိကန်ဥရောပသမဂ္ဂ EU နဲ့ကုလသမဂ္ဂတွင်းရေးမှူးချုပ်ပါဝင်နိုင်ငံတကာအသံဝင်နဲ့ဒေသရင်းနိုင်ငံတွေကကြိုဆိုကြပါမယ်ထုတ်ခုစရရဲ့လုပ်ငန်းတွေမှာပူပေါင်းဆောင်ရွက်ဖို့နိုင်ငံတွင်းလွတ်လပ်စွာသွားလာလို့ရှာခွင့်ပြုဖို့လည်းမြန်မာဆက်အနာဘယ်တွေကိုတိုက်တွန်းပြောဆိုထားပါတယ်မြန်မာနိုင်ငံမှာဩဂုတ်လ9ရက်ကျတဲ့ပြည်နေကကျန်းမာရေးနဲ့အားကစားဝန်ကြီးဌာနထုတ်ပြန်ချက်အရ24နာရီအတွင်း COVID-19 ကူးစက်အတည်ပြုလူနာသက်က4132ယောက်ရှိပြီးသေဆုံးသူ293ယောက်ထပ်ပြီးတိုးတဲ့အတွက်မြန်မာနိုင်ငံမှာ COVID ကြောင့်အခုချိန်ထိသေဆုံးရသူစုစုပေါင်း1988ယောက်ရှိသွားပြီဖြစ်ပါတယ်လက်ရှိနိုင်ငံတွင်းဖြစ်နေတဲ့ COVID-19 တက်တရာလှိုင်းမှာရောဂါပိုးကူးစက်သူနဲ့သေဆုံးသူအရေအတွက်ကိုစည်ရင်တိတိကျကျကောက်ယူနိုင်တာမရှိတဲ့အတွက်ကူးစက်သေဆုံးသူအရေအတွက်ဟာကျန်းမာရေးဌာနကနေတင်ဝင်ထုတ်ပြန်တဲ့စာရင်အပြင်မှာပို့ပြီးများနိုင်တယ်လို့ကျန်းမာရေးပညာရှင်တွေကရောပရဟိတအဖွဲ့တွေကပါပြောပါတယ် COVID ကူးစက်မှုတွေကြောင့်အိန္ဒိယနိုင်ငံတွေနဲ့မြန်ဆက်ကနေအပြန်လန်ကုန်သွယ်တာကိုရပ်ဆိုင်းထားပေမဲ့ COVID ရောဂါအတွက်လိုအပ်တဲ့စီးပွားပစ္စည်းတွေကိုတော့နေ့စဉ်တင်သွင်းခွင့်ပြုထားတယ်လို့မြန်မာစီးပွားကူးစက်ရောင်းဝယ်ဌာနကဩဂုတ်9ရက်မှာကြေညာချက်ထုတ်ပြန်ပါတယ်။ရခိုင်ပြည်နယ်မြောက်ပိုင်းကစစ်ရှောင်စခန်းတချို့မှာလည်း COVID ကူးစက်နေတာပါ။နေရမပြိုင်နိုင်သေးတဲ့ဆေးဘေးဒုက္ခတွေကတသိန်းကျော်ရှိနေပြီးအများစုကသက်ကြီးရွယ်အိုတိုင်းကလင်းငယ်တွေဖြစ်တဲ့အတွက်ဒုက္ခတဲ့စခန်းတွေကသက်ကြီးရွယ်အိုတွေကို COVID ကာကွယ်ဆေးထိုးပေးဖို့တောင်းဆိုနေကြတာပါ။မြန်မာနိုင်ငံမှာလက်ရှိဖြစ်ပေါ်နေတဲ့ COVID တက်တရလှိုင်းကြောင့်တနိုင်ငံလုံးကူးစက်မှုနှုန်းမြင့်တက်လာနေသလိုမြန်မာနိုင်ငံတွင် COVID ရောဂါထိန်းချုပ်ကန့်သတ်တဲ့အနေနဲ့မြို့နယ်110မှာ stay at home မလိုအပ်ဘဲအိမ်ပြန်မထွက်ရအမိန့်ထုတ်ပြန်ထားပါတယ်။တရုတ်ပြည်လက်အောက်ကဟောင်ကောင်ကျွန်းကိုပြန်ပို့ခံရပြီးအရေးယူခံရနိုင်တဲ့ကြောင့်အမေရိကန်ရောက်ထောင်နဲ့ချီတဲ့ဟောင်ကောင်ဒေသခံတွေကို18လကြာယာယီခွင့်လွန်ခွင့်ပေးဖို့သမရဂျိုးဘိုင်ဒန်ကခွင့်ပြုလိုက်ပါတယ်။ဟောင်ကောင်ကျွန်းကဒီမိုကရေစီရေလှရှားမှုကို14လကြာနှိမ်နင်းခဲ့တဲ့တရုတ်ဆိုင်ရာကိုလည်း
သမရဘိုင်ဒင်ကပြစ်တင်ရှုတ်ချလိုက်ပြီးအမေရိကန်နိုင်ငံရဲ့မူဝါဒအရဟောင်ကောင်ဒေသခံတွေကိုအမေရိကန်မှာယာယီနေထိုင်အလွတ်လွတ်ခွင့်ပေးမှာဖြစ်ကြောင်းလဲပြောဆိုလိုက်တာပါ။အိမ်ပြည်တော်ပြောခွင့်ရတာလည်းဂျာတာဘရီနေချင်းညာချင်းနဲ့ပတ်သက်လို့အိမ်ပြည်တော်မှာသတင်းထုတ်တွေကိုရှင်းပြသွားပါတယ်။Our hope and our objective and our work on the international forum is American to change the behavior. နိုင်ငံတကာအသံအဝင်မှာကြိုးပမ်းမှုတွေဟာဟောင်ကောင်လူထုအပေါ်မှာဖိနှိပ်တဲ့လုပ်ရည်တွေကိုပြင်ဖို့ပါလို့အင်ဂျီရောပြောခွင့်ရဂျန်ဆာကီပြောဆိုသွားတာပါ။ယာယီခလုံးဝင်းအမိတ်နဲ့အကျုံးဝင်မဲ့သူအရေးအတွက်အတိအကျမသိရသေးပေမဲ့ကြီးလေးတဲ့ရာဇဝတ်မှုကျူးလွန်ထားသူတွေကလွဲလို့အမေရိကန်မှာရောက်နေကြတဲ့ဟောင်ကောင်သား3,300လောက်နေထိုင်ခွင့်ရနိုင်တယ်လို့အမေရိကန်ဆိုရအစ်မြင့်ရရှိတယောက်ကပြောပါရယ်ဟောင်ကောင်မှာပြီးခဲ့တဲ့နှစ်ထဲဆွဆွဲချက်မျိုးစုံနဲ့အတက်ကဲနိုင်ငံရေးသမားတွေတက်ကြွလှရှားသူတွေဆန္ဒပြသူတွေ100လောက်ကိုလည်းတရုတ်အနာဘဏ်နေဖမ်းဆီးခဲ့တဲ့အကြောင်းသမ္မတဘိုင်ဒင်ကအမိန့်ထုတ်ပြန်ရမှာပြောဆိုထားတာပါအမေရိကန်ဆိုရကမြန်မာနိုင်ငံမှာဖေဖော်ဝါရီ1ရက်စစ်တပ်အာဏာသိမ်းလိုက်ပြီးနောက်ဆက်တွဲဖိနှိပ်မှုတွေလူ့ခွင့်ရေးချိုးဖောက်မှုတွေပေါ်ပေါက်နေတဲ့ကြောင်းအမေရိကန်ရောက်မြန်မာတွေကိုယာယီအကောက်အွယ်ပေးခေါ်လုံဝင်ပြဖို့လဲအမေရိကန်ကမေလာထဲမှာပဲခွင့်ပြုထားပါဗျ။အီရန်မှာသမ္မတအသစ်ဖြစ်တဲ့သဘောထားအစွန်းရောက်ပြင်းထန်တဲ့တရားရေးအကြီးအကဲဟောင်းအီဘရာဟင်ရိုက်စီဂျက်တဘရီနေမှာကြမ်းတစ်ဆာကျင်းဆိုပါတယ်။ထင်ရှားတဲ့ရွေးကောက်ပွဲဝင်ပြိုင်ဘက်အတော်များများလဲဝင်ရောက်ရှင်ပြိုင်ခွင့်မရခဲ့တယ်လို့မဲပီးသူကလည်းမှတ်တမ်းတင်လာအောင်နှဲပါခဲ့တဲ့ဒီဂျုံလရွေးကောက်ပွဲမှာသူကမဲအပြတ်တန်နဲ့နိုင်ခဲ့တာပါသမရသစ်ကျန်းသစ်စာဂျိန်ဆူပွဲမှာသူကအစ္စလာမ်သမရနိုင်ငံနဲ့ဖွဲ့စည်းပုံခြေခံဥပဒေကိုပြတ်ထားမှာဖြစ်တယ်လို့ဘာသာရေးကိုစောင့်ရှောက်မှာဖြစ်ကြောင်းပြောပါတယ်ဒီကျန်းသစ်စာဂျိန်ဆူပွဲကိုအာဖဂန်သမရအရှစ်ဖ်ဂါနီအီရတ်သမရဘာဟမ်ဆာလေး EU ဥရောပသမဂ္ဂနိုင်ငံခြားရေးအဒုတိယအတွင်းမှုချုပ်အန်ရီကီမိုရာတို့အပြင်ဟမတ်ခေါင်းဆောင်အစ္စမီလ်ဟာနီယာနဲ့ဟက်စ်ဘိုလာအဖွဲ့ဒုတိယအကြီးအကဲနိုင်မ်ကာစီမ်တို့လည်းတက်ရောက်ပါတယ်။အမေရိကန်ရဲ့အရေးယူဒဏ်ခတ်တာအပါအဝင်အီရန်အတွက်စီးပွားရေးစိန်ခေါ်မှုအကြီးအကျယ်ရင်ဆိုင်နေရချိန်မှာသမ္မတအဖြစ်နဲ့ရိုက်စီတာဝန်ထမ်းဆောင်တာပါ။သူ့ရဲ့အင်ကာနဲ့မင်ကွန်းမှာတော့အီရန်ရဲ့စီးပွားရေးကိုနိုင်ငံခြားသားတွေစိတ်တမ်းကြလှုပ်ခွင့်ပေးမှာမဟုတ်ကြောင်းနဲ့အမေရိကန်ရဲ့အရေးယူမှုတွေဖယ်ရှားအောင်သူလှုပ်မှာဖြစ်ကြောင်းပြောကြားခဲ့ပါတယ်။ဒီရေအမေရိကန်တံမနက်ဖက်မြန်မာဘာသာအစီအစဉ်တွေကိုမနက်6နာရီကနေ9နာရီထိဟိုင်းဒိုမီတာ24 kHz 12.13 ဟိုင်းဒိုမီတာ40 kHz 9613ဟိုင်းဒိုမီတာ51 kHz 5895နဲ့ဟိုင်းလမီတာ190 kHz 1505တို့ကနေထုတ်လွှင့်ပေးနေပါတယ်ရှင်ဒီရေအမေရိကန်တံမြန်မာဘာသာအစီအစဉ်ရဲ့တောက်ချန်နေမနက်ခင်းသတင်းတွေကိုနားဆင်နေရတာဖြစ်ပါတယ်ကိုဗစ်ကရောဂါကြောင့်ရပ်ထားတဲ့နိုင်ငံတကာခီးသွွားလုပ်ငန်းတွေပြန်စတဲ့အခါပြည်ပကလာမဲ့ခီးသွွားတွေကိုကာကွယ်ဆေးထိုးပြီးဖြစ်တဲ့အကြောင်းအထောက်အထားတောင်းခံမှုအမေရိကန်ကစဉ်းစားနေတဲ့အကြောင်းသမ္မတအင်ဂျီရောကပြောပါရယ်ပြည်ပခီးသွွားလုပ်ငန်းတွေပြန်စတဲ့အခါရောဂါထိန်းချုပ်ရေးအစိုးရအေဂျင်စီတွေစဉ်းစားရမှာနီလန်တစ်ခုအဖြစ်ထည့်သွင်းထားတာဖြစ်ကြောင်းလည်းအင်ဂျီရောကိုဗစ်ရောဂါတပ်ဖြည့်ရေးအဖွဲ့ကပြောဆိုလိုက်တာပါPart of that planning is a phased approach that foreign nationals traveling to the United States. ဒီနေ့ကတခုဖြစ်နေတဲ့ခီးသွားတွေအနေနဲ့ကာကွယ်ဆေးနဲ့ပတ်သက်လို့တတ်မှတ်ချက်တခုခုထက်သွင်းမှုစဉ်းစားနေတာဖြစ်ပါတယ်လို့အင်ဂျီရိုရဲ့ကိုဗစ်ရောဂါတုံ့ပြန်ဆောင်ရွက်ရေးညှိနှိုင်းရေးမှူးဂျက်ဆင်ကကြာသပတေးနေ့အင်ဂျီရိုသတင်းစာရှင်းလင်းပွဲမှာပြောဆိုသွားတာဖြစ်ပါတယ်ဒေတာကိုဗစ်မျိုးကွဲကြောင့်ရောဂါကူးစက်မှုတွေတိုးလာနေတဲ့အမေရိကန်မှာတတလောပြည်ပခီးသွွားလုပ်ငန်းတွေပြန်စမယ့်အချိန်အတိကျတော့သတ်မှတ်မထားသေးပါဘူး။ကာယရောဂါစတင်တွေ့ရှိတဲ့တရုတ်နိုင်ငံကိုခီးသွွားလာမှုတွေကိုတော့အမေရိကန်ကပြီးခဲ့တဲ့နှစ်2020ဇန်နဝါရီလမှာစတင်တားမြစ်ခဲ့တာပါ။နောက်ပိုင်းမှာလည်းရောဂါကူးစက်မှုတွေတိုးလာတဲ့အိန္ဒိယနဲ့ဥရောပပါဝင်နိုင်ငံတော်များကိုခီးသွွားလာမှုတွေကန့်သတ်ခဲ့ပါတယ်။နိုင်ငံသားခီးသွွားတွေကိုကာကွယ်ဆေးထိုးပြီးတဲ့အကြောင်းထောက်ထားတောင်းခံမယ်ဆိုပေမဲ့အမေရိကန်မှာတည်ပြုထားတဲ့စေမျိုးစာထုတ်ထားတဲ့သူတွေကိုလက်ခံမှာလားဘလို့ထောက်ထားမျိုးတွေကိုလက်ခံမှာလဲဆိုတာကတော့အဓိကစိတ်ကောက်မှုတွေလည်းဖြစ်နေပါဗျ။ဖွံ့ဖြိုးဆဲနိုင်ငံရှစ်နိုင်ငံမှာရှိနေတဲ့အိုးရင်ရွှေပြောင်းနေထိုင်ရသူတွေဟာကိုရိုနာဗိုင်းရပ်စ်ကာယောဂါဒဏ်ကိုအတော်ဆူဆူဝါးဝါးခံစားနေရပြီးတော့သူတို့ရဲ့အသက်ရှင်ရပ်တည်ရေးအတွက်ခက်ခက်ခဲခဲရင်ဆိုင်ဖြည့်ရှင်းနေရတယ်လို့ကမ္ဘာ့ဘဏ်နဲ့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာအဖွဲ့ရဲ့ပူးတွဲအစဉ်ခံစားမှာဖော်ပြထားပါဗျ။Forcibly displaced households across Bangladesh, Chad, Djibouti, Ethiopia, Iraq, Kenya, and Uganda reported reducing their food or Bangladesh, Chad, Djibouti, Ethiopia, Iraq, Kenya, Uganda, and ရေမြန်နိုင်ငံတွေမှာရှိတဲ့အိုးရင်ရွှေပြောင်းနေထိုင်ရသူတွေဟာစားနပ်ရိက္ခာမလုံလောက်တာစားစရာမရှိတာမျိုးနဲ့ကြုံနေရကြောင်းနဲ့လူကြီးတွေဟာသူတို့ရဲ့ကလေးတွေစားဖို့အငတ်ခံနေရတာမျိုးပါရှိနေတယ်လို့ပြောပါတယ်ဒုက္ခတဲ့အိမ်အောင်စုတွေရဲ့85%လောက်ဟာနေ့စဉ်စားရမှတဲ့ short စားတောက်နေရတယ်လို့
ကမ္ဘာပါနဲ့ UNHCR ပူးတွဲလေ့လာရေးအဖွဲ့တာဝန်ခံတစ်ယောက်ဖြစ်တဲ့ Jeffrey Turner ကပြောခဲ့တာပါ။သူတို့ဖွဲ့ရဒီရှစ်နိုင်ငံကဒုက္ခသည်9000ကိုတယ်လီဖုန်းနဲ့အင်တာဗျူးလုပ်ပြီးတော့အချက်လက်တွေကိုကောက်ယူခဲ့တာဖြစ်ပါတယ်။ Corona Virus ကရောက်တာကြောင့်နိုင်ငံအစိုးရတွေလော့ကဒေါင်းချကန့်သတ်မှုတွေဟာဒီဒုက္ခသည်တွေတက်ထိခိုက်မှုတွေဖြစ်လာစေတယ်လို့လည်းစစ်တမ်းမှာဖော်ပြထားပါတယ်။ဒေတာကိုဗစ်မျိုးဝဲကူးစက်မှုတွေရင်ဆိုင်နေရတဲ့ဩစတြေးလျနိုင်ငံမှာအကြီးဆုံးမျိုးဖြစ်တဲ့ဆစ်ဒနီမှာနေ့စဉ်ရောဂါကူးစက်မှုနှုန်းစံချိန်တင်များပြားခဲ့ပြီးဗစ်တိုးရီးယားပြည်နယ်မှာလည်းသတင်းတစ်ပတ်ကြာသွားလာလို့ရှာမှုတွေကိုကန့်သတ်လိုက်ပါတယ်။သတင်းကိုပတ်ကြာအသွားလာကန့်သတ်ထားတာ9ပတ်နီးပါးရှိလာနေပြီဖြစ်တဲ့ဆစ်ဒနီမြို့မှာ24နာရီအတွင်းရောဂါကူးစက်သူလူနာသစ်262ယောက်နဲ့သေဆုံးသူ5ယောက်ရှိခဲ့တာပါ။ဩစတြေးလျနိုင်ငံမှာရောဂါကူးစက်မှုနဲ့သေဆုံးမှုတွေခုချိန်ထိတိတ်မများပေမဲ့ကာကွယ်ဆေးထိုးသူရေအတွက်ကတော့နေပါနေစေဖြစ်ပြီးအသက်16နှစ်အထက်ကာကွယ်ဆေးအပြည့်အဝထိုးပြီးသူကလူရဲ20ရာခိုင်နှုန်းလောက်ပဲရှိနေတာလည်းဖြစ်ပါတယ်။တိုကျိုမှာအိုလံပစ်ပွဲတော်ကျင်းပနေတာတောက်ကြံနေဆိုရင်18ရက်ရှိနေပါပြီ။ချက်တပရီနေကအမျိုးသားမီတာ130တန်းကျော်ပြေးပွဲနောက်ဆုံးဘောလုံးပွဲမှာအသက်32နှစ်အရွယ်ဂျမေကာအပြေးသမားဟန်လီပတ်မန်ကအရင်ရွှေတစိမ့်ဆူရှင်23နှစ်အရွယ်အမေရိကန်အပြေးသမားကို3.5စက္ကန့်လောက်တာပြီး14.34စက္ကန့်နဲ့အနိုင်ယူခဲ့ပါတယ်။ဟောလီဝေးက13.39စက္ကန့်နဲ့ဒုတိယနောက်ဂျမေကာကပဲရော်နယ်ဒေဗိုက်က13.10စက္ကန့်နဲ့တတိယရခဲ့တာပါ။တိုကျိုအိုလံပစ်မှာတရုတ်နိုင်ငံကရွှေ33ခုပါဝင်စုပေါင်း83ခုနဲ့အမေရိကန်ကရွှေ29ခုပါဝင်စုပေါင်း89စုရပြီးအင်ရှင်ဂျပန်ကတော့ရွှေ22ခုပါဝင်44စုရနေပါတယ်တောင်းကြနေမနေ့ကင်းနောက်ဆုံးရမြန်မာနိုင်ငံကသတင်းတွေကိုကိုအောင်လွင်ဦးနဲ့ဒေါခင်မျိုးသက်တို့ပြောပြခဲ့ကြတာပါခင်ဗျာ VOA ရဲ့မနေ့ကင်းရေဒီယိုအစီအစဉ်ကို VOA ရဲ့ Facebook စာမျက်နှာ YouTube စာမျက်နှာမှာပါကျွန်တော်တို့ရုပ်သံဖြစ်နေကြီးရှုနိုင်အောင်တိုးချက်ထုတ်လွှင့်နေတာဖြစ်ပါတယ်အခုတော့သတင်းပေးပို့ချက်တွေကိုဇက်ထိုက်တင်ပြသွားပါမယ်ကိုဗစ်လူနာတွေအတွက်လိုအပ်တဲ့စေဝါနယ်စပ်ကတင်သွင်းခွင့်အကြောင်းကိုအရင်ပြောပြမှာပါကိုဗစ်ကြောင့်အိမ်နီးချင်းနိုင်ငံတွေနဲ့နေဆက်ကုန်သွယ်မှုတွေရပ်ဆိုင်းထားပေမဲ့ကိုဗစ်ရောဂါအတွက်လိုအပ်တဲ့စေဝါနဲ့ဆေးပစ္စည်းတွေကိုတော့နေ့စဉ်တင်သွင်းခွင့်ပေးထားအကြောင်းမြန်မာစေဝါကူးသန်းဌာနကပြောပါတယ်မကြသေးခင်ကပြည်တွင်းထဲမှာလူသုံးများတဲ့ဆေးဝါးတွေအသက်ရှူဖို့လိုအပ်တဲ့အောက်ဆီဂျင်ဆက်တွေပြတ်လာပြီးဈေးအဆမတန်တက်လာတဲ့အတွက်အခုလိုနေဆက်ကနေတဆင့်တင်သွင်းဝင်ပေးထားတယ်လို့ဆေးဝါးကူးသန်းဌာနကပြောပါတယ်။ရန်ကုန်ကလာတဲ့ဒီသတင်းအပြည့်စုံကိုတော့ကိုရန်နိုင်ကပြောပြမှာပါခင်ဗျာ။တရုတ်နယ်စပ်ဘက်ကနေဆေးဝါးနဲ့ဆက်ဆက်ပစ္စည်းတွေတင်သွင်းလို့မရတော့ဘူးဆိုတဲ့ကောလာဟာလာတွေကမမှန်ကန်ကြောင်းနဲ့ဒါကဈေးကစားသူတွေရဲ့ပြောဆိုချက်သာဖြစ်ကြောင်းမြန်မာစီးပွားကူးသန်းရောင်းဝယ်ရေးဌာနကဩဂတ်လ5ရက်မှာထုတ်ပြန်လိုက်တာပါဒီနိုင်ငံဘက်ကမြန်မာကိုစီးပွားတင်သွင်းခွင့်မပေးတော့ဘူးဆိုတဲ့သတင်းကမမှန်ကန်ပဲဒါကဈေးကစားသူတွေရဲ့ထုတ်လွှင့်ချက်သာဖြစ်ကြောင်းစီးပွားကူးသန်းရောင်းဝယ်ရေးဌာနရဲ့ဒီကနေ့ကြေညာချက်မှာရေးသားထားပါတယ်စီးပွားကူးသန်းဌာနရဲ့အမြဲတမ်းအတွင်းဝင်ဦးမင်းမင်းကတော့ကိုဗစ်ကာယရောဂါအချိန်မှာအရေးကြီးလို့ပစ္စည်းတွေကိုနေဆက်ဂိတ်အားလုံးကနေသက်ဆိုင်ရာနိုင်ငံတွေနဲ့ညီနိုင်ပြီးတင်သွင်းနေကြောင်း VOE ကိုပြောပါတယ်အထူးသဖြင့်တရုတ်နဲ့ထိုင်းနယ်စပ်ကနေအများဆုံးတင်သွင်းနေကြောင်းသူကပြောပါတယ်ကိုပုံမှန်ကုန်တွေကဖိတ်ထားတယ်ကျွန်တော်စောင်းကြီးကပြောတာဖိတ်ထားတယ်ပုံမှန်ကုန်တွေရှိတယ်နော်ကျွန်တော်တို့ကမှမော်တော်ကားတွေကမှကုန်ကားတွေကမှကျွန်တော်မတက်ခံဖိတ်ထားတာဆိုတာဒါနဲ့လေသေးသွားရင်ပတ်သက်ပြီးတော့နေ့စဉ်တွင်းနေ့စဉ်သတင်းထဲမှာလည်းကျွန်တော်ပြင်ရတယ်ကိုကျောင်းမှာတော့ကျွန်တော်အခုအကြီးအကျယ်လို့ဖြစ်တဲ့အောက်ဆီဂျင်အိမ်လုံးအောက်ဆီဂျင်ဆက်ပြီးတော့ဒီအိုးကြီးအနေနဲ့လွတ်ပြီးအနောက်အောက်ဆီဂျင်ရေကြီးမှုကြီးပေါ့နော်အဲ့လိုမျိုးအကြီးအကျယ်အဲ့ဒါများတော့နောက်ပြည်သူကြီးပေါ့နော်နောက်မပေါ့နော်ဒီလိုမျိုးဟာတွေကတော့များတာပေါ့လေသေးဝါတို့ကတော့ကျတော့ဟိုကလေးစိတ်ကြလေလေးနေတယ်ဆုံးချီပေါ့နော်အခုအောက်ဆီဂျင်ကွန်ဆန်ဆာတာတို့ပါလို့ဒီတော့ကမပေါက်တဲ့ဈေးကြီးပေါက်ပြီးတော့အခုဆိုတာတော်တော်လေးဟိုဈေးကြီးနှုံးနေတာအခုရောက်သွားပြီကိုဗစ်တတိယလိုင်းကိုရင်ဆိုင်နေရတဲ့မြန်မာနိုင်ငံမှာဝယ်လိုအားကောင်းခဲ့တဲ့ဆေးဝါးနဲ့အရေးပေါ်အသုံးဆေးပစ္စည်းတွေအစမတန်ဈေးတက်ခဲ့လို့ဈေးကွက်မှာဝယ်လို့မရတဲ့အထိပြက်လက်ခဲ့ပါတယ်။ဈေးကစားသူတွေကြောင့်လည်းတကယ်လိုအပ်တဲ့သူတွေဝယ်လို့မရတဲ့အခြေအနေအထိကိုဖြစ်ခဲ့တာပါ။ချင်းပြည်နယ်၊သခိုင်းတိုင်းနဲ့မန္တလေးတိုင်းကလိုအပ်တဲ့ဆေးဝါးအတွက်တော့အိန္ဒိယမြန်မာနယ်စပ်ကနေသွင်းခွင့်ရဖို့နိုင်ငံသဘောတူညီမှုရခဲ့ပါတယ်။ဒါကြောင့်အိန္ဒိယအစိုးရကနိုင်ငံခြားကကာလာရှိပိတ်ထားတဲ့တမူးမိုရီကနေဆက်ဂိတ်နှစ်ခုကိုဈေးဝါတစ်ခုပဲတင်သွင်းဖို့ပြန်ဖွင့်ပေးထားကြောင်းမြန်မာနိုင်ငံကုန်သွယ်နဲ့စက်မှုလုပ်ငန်းရှင်များအသင်းဘိုလ်လုံးမှုဆောင်နဲ့တမူးနေဆက်ကုန်သွယ်ရေးအသင်းဥက္ကဋ္ဌဖြစ်တဲ့ဦးလာမောင်ကပြောပါတယ်
ကိုဗစ်ကူးစက်မှုအတွက်လိုအပ်တဲ့ဆေးတွေအိန္ဒိယကနေတင်သွင်းဖို့ဆိုရင်မြန်မာအစားအသောက်နဲ့ဆေးဝါးကုကဲရေးဌာန FDA ခွင့်ပြုချက်နဲ့ဒီတော့အတွက်မှယာယီခွင့်ပြုပေးထားကြောင်းသူကပြောပါတယ်ဒီလိုမျိုးနာမူနဲ့နိုင်ငံသားစီးပွားဆက်သွယ်ရေးဝန်ထမ်းတော်နဲ့အိန္ဒိယနိုင်ငံနဲ့ညှိပြီးတော့မှသူတို့ဆိုအောင်ကြောင်းပြပြီးတော့မှဒီနယ်ရက်ကုမ္ပဏီကိုကိုဗစ်စီးပွားတွေပေါ့နော်သူစီးပွားကျင်းပဖို့အိန္ဒိယအစိုးရကလည်းဖွင့်ပြပေးလိုက်တယ်။အဲ့ဒါနဲ့ကိုယ်နဲ့ဆက်သွယ်တဲ့ပစ္စည်းကိုအုံမီအစ်ကိုတို့ခိုင်းတာပေါ့နော်။ဒီဘက်ကထွက်သွားပေါ့နော်။ဘယ်လိုပဲဖြစ်ဖြစ်ကျင်းပမှာအများလာလို့ရှိရင်ပစ္စည်းလေးတုံးကတော့ကျလာမှာပေါ့နော်။အခုထိုးသေးတယ်ဆိုလို့ရှိရင်ကျွန်တော်ပြရလို့တယ်။ဟိုတချို့ရန်ကုန်မှာဝယ်ပိုင်းအောင်9000လို့ပြရတယ်။အခုတော့3000လို့ကျွန်တော်18000လို့ဘာလို့ဖြစ်နေပေါ့နော်။ဒါလည်းများလို့ရတယ်။တကယ်18000 18000လောက်ဆိုရင်တော့အပေါင်းကြတယ်ပေါ့နော်။ထိုင်းဘက်ကဆေးဝါးပစ္စည်းတွေကိုတော့အများကြီးနေတဲ့စခန်းနဲ့တခြားကိငယ်လေးတွေကနေတင်သွင်းနေတာပါ။မြန်မာနိုင်ငံရဲ့ဆေးဝါးတင်သွင်းမှုပမာဏဟာ2019-2020မှာအမေရိကန်ဒေါ်လာ9.58တန်းရှိတယ်လို့မြန်မာကုန်သွယ်ရေးဌာနရဲ့စာရင်းတွေမှာဖော်ပြထားပါတယ်။ပြည်တွင်းမှာလိုအပ်တဲ့ဆေးဝါးပမာဏရဲ့90ရာခိုင်နှုန်းကိုပြည်ပကနေအထူးသဖြင့်တရုတ်၊ထိုင်း၊ဂျာမနီ၊အိန္ဒိယ၊စင်ကာပူစတဲ့နိုင်ငံပေါင်း17နိုင်ငံကနေအဓိကတင်သွင်းနေတာပါ။တရုတ်ဝင်တင်သွင်းတာတွေရှိနေပေမဲ့အခုလိုအချိန်မှာတရားမဝင်ဝင်ရောက်လာတဲ့စီးစည်းကွက်ကလည်းကြီးကြီးမားမားရှိနေကြောင်းနေဆက်ကုံတွေကပြောပါရခင်ဗျာ။ကိုရနိုင်တင်ပြခဲ့တာပါ။မြန်မာပြည်သူတွေကိုဗစ်နဲ့သက်ဆိုင်တဲ့ဆေးနဲ့အသက်ကယ်ဈေးပစ္စည်းတွေအလွယ်တကူရနိုင်ဖို့နေဆက်ကုံတွေလမ်းကြောင်းတွေဖွင့်ထားပေးတဲ့သတင်းကနေတိုင်းရင်းသားဒေသတွေကပေါက်ကွဲပစ်ခတ်တိုက်ခိုက်မှုတွေအကြောင်းကိုလည်းတင်ပြခြင်းပါရခင်ဗျာ။ကြားပြည်နယ်လွိုက်ကော်မှာစစ်ကောင်စီတပ်နဲ့ကရင်နီအမျိုးသားကာကွယ်ရေးတပ် KNDF တို့မနေ့ကတိုက်ပွဲဖြစ်ပွားခဲ့သလိုကချင်ပြည်နယ်အတွင်းမှာလည်းဝိုင်းမွန်နဲ့ဖားကန့်မှာစစ်ကောင်စီတပ်တွေက၃ရက်ဆက်တိုက်ထိုးစစ်ဆင်နေတယ်လို့ဒေသခံတွေက VOA ကိုပြောပါတယ်။လွိုက်ကော်မြို့ပေါ်ရပ်ကွက်တွေမှာဩဂုတ်လ၄ရက်နေ့ည၉နာရီဝန်းကျင်ကစပြီးဘုံပေါက်ကွဲတန်းလက်နက်ကြီးငယ်ပစ်ခတ်တန်းတွေကြားနေရတယ်လို့ဒေသခံတဦးကပြောပါတယ်။ဒါဟာစစ်ကောင်စီတပ်ဘက်ကတစ်ဖက်သက်ပစ်ခတ်တာလို့ KNDF ပြန်ကြားရေးတာဝန်ရှိသူတဦးကစွပ်စွဲပြောဆိုပါတယ်။လွိုက်ကော်မြို့အပါအဝင်ဖရူဆိုဘောလ်ခဲနဲ့ရှမ်းပြည်နယ်အဆက်မိုးပြင်းမြို့မှာဒေသခံကရင်နီကာကွယ်ရေးအဖွဲ့နဲ့စစ်ကောင်စီတပ်တွေကြားပစ်ကတ်တိုက်ခိုက်မှုတွေရှိနေတာပါ။တနေ့ကလည်းဖရူဆိုမြို့နယ်မှာကရင်နီတပ်မတော် KA ကရင်နီကာကွယ်ရေးတပ် KNDF ပူးပေါင်းအဖွဲ့တွေနဲ့မြန်မာစစ်တပ်တို့ကြားတိုက်ပွဲဖြစ်ပွားခဲ့တယ်လို့ KNDF အဖွဲ့ကပြောပါတယ်။ဆာဖဲရော်ဒီအန်ဒီကာတော့ PTA တော့မမောနိုင်အောင်ဒီလိုသူကျွန်တော်ချင်းချောတဲ့ဘောလို့ကျွန်တော်တို့လည်းဝမ်းမယူရည်။ဒီတို့အဒီကနေမစီလာခင်မတော့ရှိတောင်းတာမတင်ရအဲ့ဒီဒီလိုစဉ်းစားတဲ့ချင်းဝင်တော့ဖြစ်သွားတဲ့ပုံစံပေါ့ဆို။ဆက်ကဆက်ဖဲတော့အူးချက်ဆုံးပဲဗျ။ကျွန်တော်တို့ဖက်တော့ဆိုပြတိခမ်းမှုရှိဗျ။ဩဂုလ3ရက်နေ့ကလည်းဖရူဆိုဘောခဲမြို့နယ်တွေမှာတိုက်ပွဲလေးချိန်ဖြစ်ပွားခဲ့ပြီးနှစ်ဖက်ထိခိုက်ကြဆုံးမှုရှိခဲ့ပါတယ်။ရှမ်းပြည်နယ်အဆက်ဖေကုံမြို့နယ်အတွင်းရေပေးဝေယာမှာအုံနဲ့ transformer တစ်ခုကိုအကျန်းဖက်အဖြစ်မှောက်လုနေသူတွေကဩဂုတ်လ3ရက်မွန်းလွဲပိုင်းမှာလက်လုံမိုင်းနဲ့ဖောက်ခွဲဖြစ်စီသွားတယ်လို့တပ်မတော်ဘက်ကသတင်းထုတ်ပြန်ထားပါတယ်။ဒီတော့အတွင်းကချင်ပြည်နယ်ဝိုင်းမော်မြို့ကမဒိန်ကျေးရွာမှာအခြေစိုက်တဲ့ခလာရ58တဝိုက်မှာဩဂုတ်လ2ရက်နေ့ကစလို့4ရက်5ရက်နေ့မနေ့မိုးလင်းချိန်ထိလက်နဲ့ကြီးငယ်တွေနဲ့ပြစ်ခတ်တာတွေစစ်တိုက်ဖြစ်ပွားခဲ့တယ်လို့ဝိုင်းမော်ဒေသခံကပြောပါတယ်။ဝိုင်းမော်မြို့နောက်ထပ်ဒေသခံတူကလည်းညစဉ်ပြစ်ခတ်မှုတွေစစ်တိုက်ဖြစ်နေတာကြောင့်လက်ပန်းရွာသားတွေညအချိန်မှာအခြားဒေသကိုရွှေ့ပြောင်းအိတ်ကြရပြီးကိုဗစ်စင်တာအနီးမှာလက်နက်ကြီးကြီးကြားရောက်ကြောင်းပြောပါတယ်။ညပန်းလိုလိုဖြစ်နေတာကြ။98ကနေလမ်းဖြစ်တယ်လေ။အေးမင်းရောဟိုတနေ့ရောအဲ့ဟာဟိုတံပေါ်ရောမလည်းကြားတယ်ပြီးညဒီလို့ဒီမှာလည်းကြားတယ်ဟုတ်တယ်။ကျွန်တော်ဝိုင်းမော်မြို့ဒီမှာဟိုကိုဗစ်စင်တာလေ။အဲ့ပေါ်စစ်ဒုနာနဲ့ထားတဲ့နေရာမှာတော့ကြီးလေကြလာဆိုတော့တော်တော်ကြောက်နေရတာဒီလိုညတိုင်းလိုလိုဖြစ်နေတာဟုတ်လားအဲ့လပံရွာကလူတွေကတော့အဲ့မှာမိုက်တော်ညကြောက်တာအဲ့ဒါဒီဘဲမုံရုပ်တိမှရှိတဲ့ဂျုံနေရုံမှာအဲ့မှာခေါ်ရောမနေ့မှနေ KNA ဘက်ကတော့ဇူလိုင်29ရက်နေ့ညတုန်းကခလာရ58ကိုပြစ်ခတ်တိုက်ခတ်ခဲ့ကြောင်း VOA ကိုပြောဆိုထားပါတယ် KNA နဲ့အပြန်လည်ပြစ်ခတ်မှုအတွင်းလပံရွာသားတူလက်နဲ့ကြီးကြီးထိမှန်တေဆုံးခဲ့ပါတယ်ဝိုင်းမော်မြို့မှာလိုပဲဩဂုတ်လ4ရက်နေ့ကဖားကန့်မြို့နယ်အတွင်းနေရာသုံးခုမှာတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။ KIA ကနမ်မြားတပ်စခန်းကိုလက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်တာနမ်မြားတပ်စခန်းကလည်းပြန်လည်ပစ်ခတ်တာတွေရှိကြောင်းနဲ့လီဒိုလန်းဘော်ကလဝါရွာမှာစစ်ကောင်စီတပ်ရဲ့စစ်ကြောင်းကို KIA ကတိုက်ခိုက်ခဲ့ကြောင်းဒေသခံတူကပြောပါတယ်။ကယားနဲ့ကချင်ဘက်ကတိုက်ပွဲတွေနဲ့ပတ်သက်လို့အတည်ပြုချက်ရယူနိုင်ဖို့စစ်ကောင်စီတပ်ပြောခွင့်ရသူကို VOA ကဆက်သွယ်ခဲ့ပေမဲ့အဆက်အသွယ်မရရှိခဲ့ပါဘူးခင်ဗျာ။
ပြည်ဦးရဲ့တောက်ကြံနေမနေ့ခင်းအစီအစဉ်လေးကိုစက်ပြီးတင်ဆက်နေပါရခင်ဗျာ။အခုတခါတော့နိုင်ငံတကာသတင်းလွှာတပုတ်ကိုလည်းပြောပြခြင်းပါတယ်။အာဖဂန်နစ္စတန်နိုင်ငံတွေကနေအမေရိကန်တပ်တွေဆုတ်ခွာဖို့သတင်းပတ်အနေငယ်ပဲကြံတော့တဲ့အချိန်မှာပဲဒီတာလီဘန်တွေဘက်ကလည်းတိုက်ခိုက်မှုတွေတိုးလာနေတာပါ။အဲ့ဒီတော့ဒီအာဖဂန်မှာရှိတဲ့အမျိုးသမီးတွေနဲ့ကလေးငယ်တွေရဲ့နောင်ကြုံလာရမယ့်ကံကြမ္မာဘယ်လိုရှိသလဲဆိုတာကိုကြွမ်းကျင်သူတွေသုံးသပ်ကြတဲ့အကြောင်းကို VOA သတင်းတောက် Arash Arabasti ပေးပို့တဲ့သတင်းကိုကိုသိန်းထိုက်ဦးကပြောပြမှာပါ Afghan လူကြိုးရေးတပ်ဖွဲ့တွေနဲ့ဒါလီဘန်တွေကြားတိုက်ခိုက်မှုတွေပြင်းထန်လာနေတာကြောင့်လူတွေအများပြားနေလို့ရအောင်ထွက်ပြေးတိမ်းရှောင်နေကြပါတယ်အများစုကတော့မြို့သီးနဲ့ခရင်းငယ်တွေပါဒီငယ်လေးတွေမှာမိသားစု၅စုခိုလုံးနေတာပါအဲ့ဒီအထဲမှာနေရမရှိတဲ့မုတ်ဆိုးမ၃ယောက်နဲ့စာသင်ကျောင်းဆိုတာဘယ်စီနေမှန်းမသိတဲ့မိဘမဲ့ကလေးတွေပါပါတယ်မုတ်ဆိုးမတယောက်ဖြစ်တဲ့ Good Star ကတိုက်ပွဲကြားမှာခင်မုန်းတဲ့သား၃ယောက်ဆုံးရှုံးခဲ့ရသူပါသူ့ရဲ့မြေးတွေကဘူးမြို့မှာအမိုက်ောက်ပြီးမိသားစုအတွက်ရှာဖွေစားတောက်နေရတယ်လို့ Good Star ကပြောပါတယ်ဒါကပမာန်ဒီကဒါဒါဒါလိုက်ကတ်လရီနော်ဒါကလေးတွေကြည့်ပါဦးအမိုက်ပုံထဲကစာရွက်တွေပလတ်စတစ်တွေလိုက်ကောက်နေရတာပါဒါကလေးတွေလိုရမယ်အလုပ်လားAshraf Ghani ကကျမတို့အတွက်ဘာလို့လုပ်ပေးနေလဲ။အရင်တမရခါဆိုင်ရကောဘာလို့ပေးလဲ။တာလီဘန်တွေရောဘာလို့ပေးလဲ။မိန်းကလေးတွေမုတ်ဆိုးမဖြစ်အောင်ပဲလုပ်နေကြတာလေ။ကျမဒီမှာနေတာလရည်နဲ့ချီနေပြီ။အသားလည်းမရှိဘူး၊စားစရာလည်းမရှိဘူး။အဝတ်အစားဖက်နက်ဘာမှကောင်းတာမရှိဘူး။စေဝါလည်းမရှိဘူး။ Afghan တမရ Ashraf Ghani ကတော့ချောလာအတွင်းနိုင်ငံတည်ငြိမ်မှုရအောင်လုပ်မယ်ဆိုတဲ့အစီအစဉ်တရက်ကိုဒီလအစောပိုင်းကလွှတ်တော်မှာတင်ပြခဲ့ပါတယ်။တချို့ကတော့အစိုးရတောင်အဲ့လောက်အထိကြာကြာခံမမလားလို့မေးခွန်းထုတ်နေကြပါတယ် It's been so alarming to watch the gains that the Taliban has made just in the last few weeks မေဂန်တက်ဖို့ရီစတင်ဆုတ်ခွာတဲ့သတင်းပတ်အနေငယ်အတွင်းမှာပဲတာလီဘန်တွေရဲ့နေမြေသိမ်းယူမှုတွေကထိတ်လန့်စရာပါဒီအချိန်မှာနိုင်ငံတကာတိုင်းဝန်ကနှုတ်ဆက်နေတာကလည်းစိတ်ပျက်စရာပါပဲဒီလိုခံစားချက်မျိုးဒီလိုအခြေအနေမျိုးကတိတ်ကိုစိုးပါတယ်ကျမတို့ဘာမှလုပ်မပေးနိုင်တာရှက်စရာကောင်းပါတယ်နိုင်ငံတကာအသိုင်းအဝိုင်းကအခုလိုလုံးဝလွတ်ချပြစ်လိုက်တာကြောင့်အရင်ကတာလီဘန်အန်ဒီယေကနေကာဝယ်ပေးထားနိုင်ခဲ့တဲ့မျိုးဆက်တဲ့အမျိုးသမီးနဲ့ကလေးငယ်တွေအတွက်စိုးရိမ်စရာဖြစ်လာတယ်လို့လူ့ခွင့်ရေးလှုပ်ရှားသူတွေကပြောပါတယ်။ Taliban still have same attitude same behavior တာလီဘန်ရဲ့အပြုမှုတွေကအရင်တိုင်းရှိနေတုန်းကသူတို့အယူအဆနဲ့သူတို့တကဘာစောင့်နေတုန်းကပဲအာဖဂန်တွေအားလုံးအတွက်တော့ဘလို့မှမဖြစ်နိုင်တဲ့တကယ့်ကိုခက်ခဲတဲ့အချိန်မှာအထူးသဖြင့်အမျိုးသမီးနဲ့လူငယ်တွေအတွက်ခက်ခဲမှသိကြပါတယ်သူကသူ MO မှာပါလို့ပြောတယ်အိုးအိမ်မဲ့ဒူးကတော့သူ့မိသားစုအတွက်တာမန်ဘွားတစ်ခုရဖို့ပဲလိုလားတာပါလို့ VOE ကိုပြောပါတယ်တာလီဘန်တွေမှာလည်းကျွန်တော်တို့လိုအမေတွေညီမတွေရှိပါတယ်အလားတူအစိုးရမှာလည်းမိသားစုတွေအမေတွေညီမတွေရှိပါတယ်ဘုရားသခင်အလိုတော်အတိုင်းဘာသာရေးအဆုံးအမတွေအတိုင်းတိုက်ခိုက်မှုတွေရပ်ပေးကြပါစစ်ပွဲတွေမရှိရင်ကျွန်တော်တို့အားလုံးအိမ်ပြန်နိုင်မယ်မိသားစုကိုစောင့်ရှောက်နိုင်ပါမယ်အခုတော့အရာအားလုံးစွန့်ပစ်ထွက်ပြေးခဲ့ကြရပါတယ်သူတို့ထွက်ပြေးလာခဲ့ရတဲ့အိမ်တွေဒီမှာတာလီဘန်တွေကမြေမြုပ်မိုင်းတွေထုံထားခဲ့တဲ့အကြောင်းဒီအိုးအိမ်စွန့်ခွာထွက်ပြေးခဲ့ရသူတွေကပြောပါတယ်သူတို့ကလေးတွေကိုယ်လက်အိမ်ကဆုံးရှုံးခဲ့ရတာရှိတဲ့အကြောင်းလည်းပြောပါတယ်စစ်ပွဲတွေကြောင့်အာဖဂန်ပြည်တွင်းနဲ့ပြည်ပနိုင်ငံတွေမှာထပ်ပြေးတိတ်ဆောင်နေကြတဲ့အာဖဂန်တွေတန်းတဲ့ချင်းရှိနေပါခင်ဗျာဦးသိန်းထိုက်ဦးပြောပြသွားတော့ပါခင်ဗျာ VOA ရဲ့အစီအစဉ်တွေကို burmese.voanews.com ဆိုတဲ့ internet စာမျက်နှာမှာလည်းကျွန်တော်တို့အခုတိုက်ရိုက်ထုတ်လွှင့်ပေးနေပါတယ်အမေရိကန်ဆိုရရဲ့သဘောထားမြင်အဘော်ကိုတင်ပြပါတော့မယ်ရှင်။ကဘာတဝမ်းဘာသာရေးလွတ်လပ်ခွင့်နဲ့အပြန်အလှန်နားလည်မှုကိုလေးစားလိုက်နာကြရေးကြဲကြဲပြန့်ပြန့်အားပေးဖို့အတွက်အမေရိကန်ပြည်ထောင်စုကတန်ဓိဋ္ဌန်ချမှတ်ထားပါတယ်။ဒါဟာအမေရိကန်တွေရဲ့ခံယူချက်ကိုထင်ဟပ်ယုံနေမှာအမေရိကန်ပြည်ထောင်စုရဲ့မဟာဗျူဟာမြောက်အမျိုးသားအကျိုးစီးပွားနဲ့နိုင်ငံခြားရေးမူဝါဒရဲ့အခရာကျတဲ့ရည်ရွယ်ချက်လည်းဖြစ်ပါတယ်လို့USAID American နိုင်ငံတကာဖွံ့ဖြိုးမှု agency အုပ်ချုပ်ရေးမှူး Samantha Power အခုလိုပြောပါတယ် We know that when countries promote religious freedom and protect religious minorities democracy is more stable ဘာသာရေးလွတ်လပ်ခွင့်ကိုအားပေးပြီးလူနည်းစုဘာသာရေးကိုအကအကွယ်ပေးတဲ့နိုင်ငံတွေမှာ democracy ကပိုပြီးတည်ငြိမ်ပါတယ်လူမှုအတိုင်းအဝိုင်းတွေကြားမှာဒန်းတူညီမျှမှုနဲ့
တာယာဝပြောရေးပို့ပြီးဖွံ့ဖြိုးနိုင်ခြင်းများပါတယ်အမျိုးသမီးနဲ့မိန်းကလေးတွေရဲ့အခွင့်အရေးကိုပို့ပြီးအကာအကွယ်ပေးနိုင်ကြပါတယ်အားလုံးခြုံကြည့်ရင်လူနေမှုဘဝတိုးတက်နေတာတွေ့ရမှာပါလို့ပြောသွားတာပါဘာသာရေးကန့်သက်ချုပ်ချယ်မှုတွေနဲ့ရန်လိုမှုမရှိနိုင်ငံတွေရဲ့GDP ပြည်တွင်းအသက်တင်ထုတ်လုပ်မှုဟာကန့်သက်ချုပ်ချယ်မှုများတဲ့နိုင်ငံတွေထက်နှစ်ဆတိုးတက်မှုရှိတယ်လို့သုတေသနမှတ်တမ်းအဆိုပါတယ်လူနည်းစုဘာသာဝင်တွေကိုဖိနှိပ်တာခွဲခြားဆက်ဆံတာလွတ်လပ်စွာကိုယ်ွယ်ဝတ်ပြုခွင့်ကိုကန့်သက်တာတွေလုပ်နေတဲ့နိုင်ငံတွေမှာမတည်ငြိမ်မှုနဲ့ပဋိပက္ခတွေကိုဖြစ်ပွားစေတယ်လို့အုပ်ချုပ်ရေးမှူးဆမန်သာပါဝါပြောပါတယ် Denying religious freedomis associated with higher levels of social conflict and violence. ဘာသာရေးလွတ်လပ်ခွင့်ငြင်းပယ်ခံရတာဟာလူမှုပဋိပက္ခနဲ့အကြမ်းဖက်တိုက်ခိုက်မှုတွေပိုဖြစ်ပွားစေတာနဲ့ဆက်ဆက်နေပါတယ်။ဘာသာရေးကန့်သက်ချက်လုံးဝမရှိတဲ့နိုင်ငံတွေထက်အစိုးရဘာသာရေးကန့်သက်ချုပ်ချယ်တာတွေတင်းတင်းကြပ်ကြပ်လုပ်တဲ့နိုင်ငံတွေမှာလူမှုအကျပ်အတဲတွေနှစ်ဆပိုတွေ့ရဖို့များတယ်လို့ပြောသွားတာပါ။ပြည်သူတွေအနေနဲ့ယုံကြည်ရဘာသာအသီးသီးကိုလွတ်လပ်စွာကိုးကွယ်နိုင်ပြီးဘာသာအားလုံးရဲ့ဖျားချောင်းတွေဝတ်ပြုစုတောင်းတဲ့နေရာတွေကိုအတားအဆီးမရှိမသွားရောက်နိုင်သေးသရွေ့ရေရှည်တိနှက်မဲ့ငိမ့်ချမ်းရေးမရရှိနိုင်ဘူးဆိုတာပိုပြီးရှင်းလင်းလာတယ်လို့အုပ်ချုပ်ရေးမှူးဆမန်သာပါဝါထောက်ပြပါဗျ။ဒါကြောင့်သမ္မတဂျိုးဘိုင်ဒန်ကအမေရိကန်နိုင်ငံသားရဲ့မူဝါဒမှာဖွံ့ဖြိုးရေးဟာကာကွယ်ရေးနဲ့တန်တမာရေးလိုပဲအရေးကြီးတယ်လို့ရှင်းရှင်းလင်းလင်းသတ်မှတ်ထားတာဖြစ်ပါတယ်။လူတိုင်းအတွက်ဘာသာရေးလွတ်လပ်ခွင့်ကိုအကာအကွယ်ပေးဖို့ရိုးရာရင်ကျေးမှုတွေကိုထိမ့်သိမ့်ဖို့နဲ့ရက်ဆက်စွာနှိပ်ကွပ်မှုတွေမဖြစ်အောင်ကာကွယ်ကြဖို့အပါအဝင်လူအခွင့်ရေးချိုးဖောက်မှုတွေကိုတုံ့ပြန်ကြဖို့အတွက် USAID ရဲ့ Faith Based and Neighborhood Partnerships ဘာသာရေးဆိုင်ရာမိဖက်ကူညီရေးအဖွဲ့ရုံးကကျွမ်းကျင်သူတွေကိုလေ့ကျင့်ပြောထောင်ပေးနေပါတယ်လို့အခုလိုပြောပါတယ် There have long been divergent approaches to advancing international religious freedom နိုင်ငံတကာဘာသာရေးလွတ်လပ်ခွင့်တိုးတက်မှုရှိအောင်ချဉ်းကပ်တဲ့ပုံစံအမျိုးမျိုးရှိကြပါတယ်ဒါပေမဲ့တူညီတဲ့ဘုံအခြေခံသဘောကတော့ကဘာကြီးတည်ငြိမ်ရေးနဲ့ငြိမ်းချမ်းရေးအတွက်ဘာသာရေးလွတ်လပ်ခွင့်ဟာထူးခြားတဲ့လူအခွင့်အရေးဖြစ်တယ်ဆိုတာကိုအတိအမှတ်ပြုရမှာဖြစ်တယ်လို့ပြောသွားတာပါဘုရားသခင်ရဲ့ကျေးဇူးနဲ့ကောင်းကြီးတွေကတဆင့်အမေရိကန်ပြည်ထောင်စုအတွင်းလွတ်မြောက်မှုကိုပိုက်ထွေးနိုင်ကြပြီးကဘာတဝမ်းကပြည်သူတွေသိခါရှိစွာလွတ်မြောက်မှုအတွက်စိတ်ချရအောင်ထောက်ခံအားပေးနိုင်တဲ့စွမ်းရည်ရှိတာနဲ့အမျှကဘာတဝမ်းဘာသာရေးလွတ်လပ်ခွင့်အတွက်အမေရိကန်ပြည်ထောင်စုကဆက်လက်ရည်တည်သွားမှာဖြစ်တယ်လို့ USAID အုပ်ချုပ်ရေးမှူးဆမန်သာပါဝါပြောဆိုလိုက်ကြောင်းပါခင်ဗျာ။အမေရိကန်ဆိုရရဲ့သဘောထားမြင်အဖို့ကိုတင်ပြလို့ပြပါပြီ။သောရစင်နေအခုနားဆင်ခဲ့ရတာကတော့အမေရိကန်အစိုးရရဲ့သဘောထားအမြင်တွေသာဖြစ်ပြီးVOA ရဲ့အားပေါ်မဟုတ်ကြောင်းသိစေအပ်ပါတယ်ခင်ဗျာ။မကြခင်မှာအပတ်စဉ်ကဏ္ဍတွေကိုတဝါကြီးနားဆင်ရဖို့ရှိပါတယ်။American တဲ့ရုပ်သံတဲ့ radio ထုတ်လွှင့်မှုတွေကိုနေ့စဉ် American ပြည်အောင်စု Washington မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်တင်ဆက်ပေးနေပါတယ်။ဂျိုရုဖန်ယူမှုနဲ့လိုင်းတိုမီတာတို့အပြင်ကျမတို့ VOA မြန်မာပိုင်း internet ဆာမျက်နှာဖြစ်တဲ့ bamis.voanews.com မှာလည်းကြည့်ရှုနားဆင်နိုင်ပါတယ်။ဒီကျမတို့ရဲ့ internet ဆာမျက်နှာကိုဝင်ကြည့်လို့မရရင်တခြားနောက်နည်းလမ်းတစ်ခုအနေနဲ့ siphon link ဖြစ်တဲ့ 8473748.info ဆိုတဲ့ website ဆာကိုရိုက်ထည့်လိုက်တာနဲ့ကျမတို့ VOA မြန်မာပိုင်းပင်မစာမျက်နှာကိုရောက်ရှိနိုင်ပါတယ်847-3748.info ဖြစ်ပါတယ်ဒါပြင်လူမှုကွန်ရက်စာမျက်နှာတွေဖြစ်တဲ့ YouTube ပေါ်တဲ့စာမျက်နှာတွေကနေလည်းနားဆင်ကြည့်ရှုသတင်းတွေကိုဖတ်ရှုလို့ရပါတယ် VOA မြန်မာပိုင်း YouTube လိပ်စာက youtube.com/voabamischannel ဖြစ်ပါတယ်စလုံးပေါင်းက VOABURMESECHANNEL ဖြစ်ပါတယ် YouTube စာမျက်နှာကိုရောက်ပြီဆိုရင် VOA Bamis လို့ရိုက်ထည့်လိုက်ရင်လည်းကျမတို့စာမျက်နှာကိုရောက်နိုင်ပါတယ် Twitter မှာဆိုရင်တော့ twitter.com/voabamis ဖြစ်ပါတယ်စလုံးပေါင်းက twitter.com/voabamis ဖြစ်ပါတယ်အသံနဲ့ထုတ်လွှင့်ချက်တွေကို SoundCloud ကနားထောင်ခြင်းနဲ့ဆိုတော့ soundcloud.com/voabamis ဖြစ်ပါတယ်VOA American သံရုပ်သံနဲ့ radio ထုတ်လွှင့်ချက်တွေကိုမြန်မာပြည်သူတွေစီအရောက်ပို့ပေးနိုင်ဖို့အစီအမဲကြိုးပမ်းနေပါတယ်ရှင်
မင်္ဂလာနံနက်ခင်ဗျာခင်ဗျာမြန်မာစံတော်ချိန်မနေ့6နာရီခွဲရှိပါပြီ VOA American တန်ကတောက်ကြနေမနေ့ဖက်အစီအစဉ်တွေကိုအခုလက်ရှိထုတ်လွှင့်ပေးနေတဲ့ line no meter 25 kHz 12.113 line no meter 40 kHz 0413 line no meter 58 kHz 5809နဲ့ line lab meter 190 kHz 1905ကပါဆက်လက်တိုးချက်ထုတ်လွှင့်နေတာဖြစ်ပါတယ်အခုဒုတိယပိုင်းနိုင်ဝဲအတွင်းမှာတော့ဥအောင်ခင်ရဲ့မြန်မာအရေးသုံးသပ်ချက်ကျမ်းမာရေးကဏ္ဍအပြင်တိုင်းရင်းသတင်းလွှာအစီအစဉ်တင်ဆက်တဲ့အခါမှာတော့ကာကွယ်ဆေးကိုနေဆက်ကနေပြီးတော့ cross border ပေါ့နော်ကျွန်တော်တို့ရယူပြီးတော့ UN လိုဟာမျိုးဂျာဂန်အဖွဲ့အစည်းတခုကျွန်တော်တို့ဆောင်ရွက်ပြီးတော့တိုင်းရင်းသားအဖွဲ့အစည်းများနဲ့ပေါင်းစပ်ပြီးကျွန်တော်တို့စီထိုးပေးဖို့ဖြစ်ပါတယ်တိုင်းရင်းသားဒေသတွေမှာကိုဗစ်ကာကွယ်ဆေးတကယ်ပဲထိုးနှံခွင့်ရတော့မှာလားဆိုတာဒီနဲ့ပတ်သက်ပြီးနောက်ပိုင်းမှာအပြည့်စုံနားဆင်ရမှာပါအခုတော့ဥအောင်ခင်ရဲ့မြန်မာအရေးသုံးသပ်ချက်ပဲဖြစ်ပါတယ်ဒီတစ်ပတ်မှာတော့ဒီရှေ့လာတဲ့ကျင်းပမဲ့ကုလသမဂ္ဂအထွေထွေညီလာခံမှာအဖွဲ့ဝင်နိုင်ငံတွေရဲ့ကိုယ်စားလှယ်စည်းရင်းကိုပြပြဖို့ရှိသွားတယ်ဒီနေရာမှာအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့စစ်ကောင်စီကတင်သွင်းတဲ့ကိုယ်စားလှယ်ဘယ်သူ့ကိုအတည်ပြုမလဲဆိုတာအဆုံးဖြတ်ပေးတော့မယ်ဆိုတဲ့အကြောင်းဥအောင်ခင်ကတင်ပြထားပါတယ်အနာသိစစ်ကောင်စီရဲ့လုပ်ရက်ကိုကန့်ကွက်ရှုံ့ချသူကုလသမဂ္ဂမြန်မာတမ္မဥကျော်မိုးထွန်းရဲ့နေရာကိုစစ်ဘုဟောင်းဦးအောင်တူရင်းနဲ့အစားထိုးဖို့မေလအစောပိုင်းကကြိုးပမ်းတာကိုကုလသမဂ္ဂကလက်မခံပါဘူး။ကိုစရဲတဦးရဲ့ခန့်အလွာကိုအရင်ပွားလာရင်အဲ့ဒီခန့်အလွာကိုကုလသမဂ္ဂအထွေထွေညီလာခံကရုပ်သိမ်းကြောင်းမဆုံးဖြတ်မချင်းရင်းကိုယ်စားလှယ်မှာလုပ်ပိုင်ခွင့်ရှိတယ်ဆိုတဲ့ကုလသမဂ္ဂစီမင်းအရာဥကျော်မိုးထွန်းရဲ့နေရာကိုလူစားမထိုးနိုင်တဲ့အခြေအနေဖြစ်သွားပါတယ်။ဇွန်လရောက်တော့အများစုမဲဆန္ဒအရာအထွေထွေညီလာခံကစစ်ကောင်စီကိုဝေဖန်ရှုံ့ချပါတယ်။ဥကျော်မိုးထွန်းရဲ့ကျေးဇူးကြောင့်ကုလသမဂ္ဂမှာအခွင့်အလမ်းပွင့်လာတာကို NUG ခေါ်အမျိုးသားညီညွတ်ရေးအစိုးရကကောင်းကောင်းအသုံးချရဖို့လူတယ်လို့အမေရိကန်အသံမှကယ်ရီကာရီကသုံးသပ်ပါတယ်။အနာသိစကောင်စီကိုဆန့်ကျင်ပြီးဒီမိုကရေစီလှုပ်ရှားမှုဘက်ကရပ်တည်တဲ့ပထမဆုံးတာမဟာ NUG ကိုနိုင်ငံတကာအတိအမှပြုမှုများပြားလာအောင်ကြိုးပမ်းရမှာအရေးကြီးတဲ့နေရာကပါဝင်ပါတယ်။ကုလသမဂ္ဂကအတိအမှပြုတဲ့အာဏာပိုင်အဖွဲ့ကိုအခြားအစိုးရတွေကလည်းအတိအမှပြုမှာမှုအထွေထွေညီလာခံမှာကိုယ်စားလှယ်နေရာရဖို့အလွန်အရေးကြီးပါတယ်။ဥကျော်မိုးထွန်းကိုမြန်မာပြည်ရဲ့အမြဲတမ်းကိုယ်စားလှယ်အဖြစ်ကုလသမဂ္ဂမှအတိအမှတ်ပြုထားတာဟာနယူးယောက်တခုတည်းတင်မကဘဲဂျနီဗာ၊ဗီယက်နာ၊ရောမ၊ဘန်ကောက်၊နိုင်ရိုဘီစတဲ့ကုလသမဂ္ဂအဖွဲ့အစည်းတွေမှာလည်းပါဝင်ဆွေးနွေးနိုင်ပါတယ်။ကိုဗစ်အန္တရာယ်ကြောင့်လူကိုယ်တိုင်သွားစရာမလိုတော့ဘဲဗီဒီယိုကနေတဆင့်ဆွေးနွေးနိုင်တာဟာ NUG အစိုးရအတွက်အခွင့်အရေးဖြစ်ပါတယ်။လူသားချင်းစာနာရေးရန်ပုံငွေတွေအနာသိစစ်ကောင်စီကိုမရောက်အောင်စီမံခန့်ခွဲနိုင်ဖို့အတွက်ကုလသမဂ္ဂအေဂျင်စီတွေနဲ့လက်တွဲလုပ်ကင်နိုင်ဖို့ကိစ္စဟာ NUG အတွက်အလွန်အရေးကြီးပါတယ်။ကုလသမဂ္ဂကွန်ရက်အတွင်းမှာနည်းနည်းနဲ့ကြဲကြဲဝံပြီးထိထိရောက်လုပ်နိုင်ဖို့လည်းလိုပါတယ်။ဥပမာမေလ26ရက်နေ့ကကျင်းပတဲ့ကမ္ဘာ့ကျန်းမာရေးညီလာခံကိုတက်ရောက်ခွင့် NUG ကတောင်းဆိုလာတာကြောင့်စစ်ကောင်စီကိုယ်စားလှယ်ကိုပါတရောက်ခွင့်ပိတ်ပင်ထားတာဟာအောင်ပွဲလေးတစ်ခုဖြစ်လာပါတယ်ဦးကျော်မိုးထွန်းခေါင်းဆောင်တဲ့ NUG ကိုယ်စားလှယ်အဖွဲ့ဟာရှိတဲ့အင်အားအနည်းငယ်နဲ့လုပ်ငန်းဖြစ်မြောက်အောင်ဆောင်ရွက်ရမှာဖြစ်တဲ့အတွက်လူ့ခွင့်ရင်းနဲ့လူသားချင်းစာနာရေးဘက်မှအဓိကထားဆောင်ရွက်တဲ့ရတအသင်းအဖွဲ့တို့ရဲ့အကူအညီကိုရယူသင့်တယ်လို့ကယ်လီကာရီကအကြံပြုထားပါတယ်ရှေ့လစက်တင်ဘာမှာကျင်းပမယ်ကုလသမဂ္ဂအထွေထွေညီလာခံမှာမြန်မာကိုယ်စားလှယ်နေရာကိုဥကျော်မိုးထွန်းတို့အဖွဲ့ဆက်လက်ရရှိဖို့အတွက်စီမံချက်ချဖို့တိုက်တွန်းထားပါတယ်။ NUG နဲ့စစ်ကောင်စီဟာကိုယ်စားလှယ်ခန့်အလွာကိုပြန်ဆိုင်တင်သွင်းလိုက်မယ်လို့မျှော်လင့်ရပါတယ်။ဒီကိစ္စဟာဒီမိုကရေစီလှုပ်ရှားမှုအတွက်အလွန်အရေးကြီးပါတယ်။ပုံမှန်အထွေထွေညီလာခံမကျင်းပမီအ ਨੇ ဆုံးတစ်ပတ်ကြိုတင်ပြီးအဖွဲ့ဝင်နိုင်ငံတွေဟာခန့်အပ်ထားတဲ့ကိုယ်စားလှယ်စည်းရင်းကိုအထွေထွေအတွင်းမှုစီကိုပေးပို့ရပါတယ်။
အဲ့ဒီတဲက6ဦးကိုရွေးချယ်ပြီးခန့်အပ်လွှာကော်မတီကိုဖွဲ့စည်းပါတယ်။ခန့်အပ်လွှာကော်မတီတင်ပြတဲ့ကိုယ်စားလှယ်စည်းင်းကိုအထွေထွေညီလာခံကအတည်ပြုတာဟာလုံယိုးလှုပ်စင်ဖြစ်ပါတယ်။ဒါပေမဲ့ကိုယ်စားလှယ်ခန့်အပ်လွှာကိုဂျန်ဒူတင်သွင်းတဲ့အခါမှာခန့်အပ်လွှာကော်မတီကဆုံးဖြတ်ရပါတယ်။ဒီဆုံးဖြတ်ချက်ကိုအထွေထွေညီလာခံမှာအများစုမဲနဲ့အတည်ပြုပါတယ်။ခန့်အပ်လွှာကော်မတီမဲဆန္ဒကောက်ယူပွဲမှာရောအထွေထွေညီလာခံကမဲပေးရမှာရောဗီဒိုအာနာသုံးွင့်မရှိပါဘူးလုံညုံရေးကောင်စီဝင်ဗီဒိုအာနာပိုင်ရှင်တွေဟာခန့်အပ်လွှာလက်ခံတဲ့ကိစ္စမှာမစွမ်းဆောင်နိုင်တာထင်ရှားပါတယ်ဒါကြောင့်မို့ခန့်အပ်လွှာကော်မတီမှာအများစုမဲနဲ့ချက်မှတ်ထားတဲ့ဆုံးဖြတ်ချက်ကိုအထွေထွေညီလာခံကလည်းအများစုမဲနဲ့ပဲဆုံးဖြတ်ပါတယ်အထွေထွေညီလာခံရဲ့အဆုံးအဖြတ်ဟာနောက်ဆုံးအတည်ပြုမှုဖြစ်ပါတယ်နေမြေချုပ်ကင်နိုင်မှုကိုကြည့်ပြီးခန့်အပ်လွှာကော်မတီကစဉ်းစားတဲ့ထုံးစံရှိပေမဲ့အင်အားသုံးတဲ့အစိုးရရဲ့ကိုယ်စားလှယ်ကိုအတိအမှတ်မပြုတဲ့အစဉ်အလာလည်းရှိပါသေး။လူပြူလူမဲခွဲခြားဆက်ဆံတာဟာပြည်တွင်းရေးသာဖြစ်တယ်လို့စင်ကြေပေးတဲ့တောင်အာဖရိကအစိုးရကိုယ်စားလှယ်ကိုအနှစ်20ကျော်ဝိုင်းပယ်ခဲ့တာတွေ့ရပါသေး။ဟေတီနိုင်ငံမှာ1991ကစစ်အာဏာသိမ်းပြီးရေကောက်တင်မြောက်ထားတဲ့အရတအစိုးရကိုဖြုတ်ချလိုက်ပါတယ်။တပြည်လုံးကိုစစ်တပ်ကချုပ်ကင်ထားပေမဲ့စစ်အစိုးရကိုယ်စားလှယ်ကိုခန့်အပ်လွှာကော်မတီကလက်မခံပါဘူး။နယ်မြေချုပ်ကင်မှုမှာအားနည်းပေမဲ့ရေကောက်တင်မြောက်ခံရမှုတရားဝင်မှုလူ့ခွင့်ရေးလေးစားမှုစတာတွေကိုကြည့်ပြီးကိုယ်စားလှယ်လက်ခံတာကိုခန့်အပ်လွှာကော်မတီကအဓိကထားကြောင်းအပြည်ပြည်ဆိုင်ရာဥပဒေပညာရှင်ရက်ရက်ကင်စာကသုံးသပ်ထားရမှုစစ်ကောင်စီကိုယ်စားလှယ်မျှော်လင့်ချက်မရှိကြောင်းတင်ပြလိုက်ရပါတယ်ခင်ဗျာဦးအောင်ခင်ရဲ့မြန်မာရေးသုံးသပ်ချက်ပြီးအခုကတော့ကိုဝင်းမင်းရဲ့ကျမ်းမာရေးကဏ္ဍဖြစ်ပါတယ်ဒီတစ်ပတ်မှာတော့ကိုဗစ်ကိုဆက်လက်ကာကွယ်ရေးအရေးတကြီးအဆင့်အကြောင်းကိုပြောပြထားပါတယ်မြန်မာနိုင်ငံမှာ COVID-19 တတိယလှိုင်းပြင်းထန်ပြီးတည်ရေးရှင်ရေးရုန်းကန်လာရချိန်မှာပိုးကူးဆက်မှုဆက်မတက်ရအောင်ကာကွယ်ရေးအလေးနဲ့လှုပ်ဆောင်ကြဖို့ကျန်းမာရေးပညာရှင်တွေကတိုက်တွန်းနေပါတယ်ပိုးကူးဆက်မှုပိုးမတိုးရအောင်ဘယ်လိုအဓိကကာကွယ်မှုတွေလိုအပ်နေပါသလဲဒီအကြောင်းကျန်းမာရေးနဲ့အာကစားဝန်ကြီးဌာနပြောခွင့်ရပုဂ္ဂိုလ်ဒေါက်တာတန်းနိုင်စိုးကိုကိုဝင်းမင်းကမေးမြန်းတင်ပြထားပါတယ်ခင်ဗျာဟုတ်ကဲ့ဒေါက်တာတန်းနိုင်စိုးခင်ဗျာကျွန်တော်တို့ဒီကိုဗစ်တတိယလှိုင်းကမြန်မာနိုင်ငံမှာထန်လာတဲ့သဘောရှိတာပေါ့နော်ပြည်သူတွေကတကယ့်ကိုပဲသဲသံသေရှင်လုံပန်းနေရတဲ့အနေအထားရှိပါတယ်အဲ့တော့အဲ့လိုအနေအထားမှာအခုနောက်ဆုံးအခြေအနေကိုဘယ်လိုမျိုးသုံးသပ်မိလဲဒီတတိယလှိုင်းစတဲ့ဝင်ရောက်တဲ့အချင်းကြီးနဲ့သုံးဆံမျိုးနဲ့ကြီးခါမျိုးနဲ့တမှုရဲ့ပြည်ပနိုင်ငံနဲ့ဆက်ဆက်တဲ့29ရက်5လ2021ပေါ့အဲ့နောက်ပိုင်းဦးတွေ့ရဲ့နှုံးနေတစ်ဖြည်းဖြည်းနဲ့ညလာခဲ့တဲ့ဟာနောက်ဆုံး9000ကျော်ဖြစ်သွားတဲ့နေကတော့4ရက်9လ2021မှာဆိုဦးတွေ့ရဲ့လိုင်းတော့30ကျော်ပေါ့နောက်ပိုင်းမှာတော့ဟိုလူကြီးတော့မတွေ့တော့ဘူးဒါပေမဲ့ဦးတွေ့ရဲ့ရာလိုင်းတော့အားများတယ်ပေါ့ဒီပြီးခဲ့တဲ့ဒီ25ရက်ပတ်ချာလေးလောက်မှာဆို40ရာခိုင်နှုန်းအထိတွေ့ခဲ့တယ်ပေါ့အဲ့ဒါတဖြည်းဖြည်းနဲ့ပေါ့နော်ဒီနောက်ပိုင်းမှာလည်းဒီနိုင်ငံတော်ကလည်းစတီးရခုံကြီးညာရေးပါတာပေါ့နော်နောက်ရုံးပိတ်ရက်တွေပေါ့နော်တော်တော်ကြီးကိုရှည်ရှည်ပိတ်ပြီးတဲ့သဘောရှိရအခုလည်းကျွန်တော်နောက်ထပ်တစ်ပတ်ပိတ်တယ်ဒီဘက်ကတည်သူတွေအနေနဲ့တော့အိမ်မှာနေပေးကြတယ်ပေါ့နော်ဒီကတော့တော်တော်ကြီးကိုယောဂထိန်းချုပ်ရေးတော့ကောင်းတဲ့အချက်ပေါ့အဲ့ခါကျတော့ထူးခြားမှုကပေါ့နော်ပိုးတွေ့ရတိုင်းလုံးတွေကတဖြည်းဖြည်းနဲ့အခုဆို29 30 31ပတ်ချာလဲပါဆိုကျွန်တော်ကဒီ33 34ပတ်ဝန်းကျင်မှာပဲပိုးတွေ့နှုံတွေဖြစ်လာတဲ့အခါကျတော့တွေ့တဲ့လူနာအနေထားရောကိုယ်တွေ့နှုံနေထားတော့နည်းနည်းတန်းလာတဲ့ပုံပေါ့နော်ဟုတ်ကဲ့အဲ့တော့လက်ရှိမှာဆရာအစိုးရဆုံးကောကျွန်တော်ဒီ epidemic cap မှာထောင်နေတဲ့အပိုင်းရှိတယ်အဲ့ပြီးတော့နည်းနည်းတန်းလာတဲ့အပိုင်းပြီးရင်ဒါပြန်ကြရပေါ့နော်အဲ့ဒီအပိုင်းလေးမှာကျွန်တော်စပြီးတော့နည်းနည်းတန်းလာတဲ့အခြေအနေတွေကျွန်တော်တွေ့တာပြီဒါပေမဲ့ဒါကတော့ပေါ့လို့ရပြန်လေးပေါ့နော်အဲ့ဒီဟာကိုတော့ကျွန်တော်စိုးရိမ်ပါတယ်ဘာကြောင့်လဲဆိုတော့ဒီတစ်ခေါက်ဝင်နေ Delta virus ကဒီ basic reproductive နံပါတ်ခေါ်တာပေါ့ R not ပေါ့နော် R0 လည်းခေါ်တယ်သူကတော့ကာဝေးနည်းနည်းနေဘာမှမတုံထားတဲ့လူအုပ်စုအတွင်းပေါ့နော်ဒီ data တစ်ခုအတွင်းမှာကန့်ပွားနိုင်တဲ့နှုန်းပေါ့
အဲ့ဒါဒီအစာပိုင်းကိုရိုနာဗိုင်းရပ်စ်မျိုးတွေကအာနော့က 1.5 to 2 အလုံးစုံ2နဲ့တွေ့ကြဒီလောက်ပဲရှိတယ်။အခုဒီ Delta ကြောင့်အာနော့က 5 to 8 ဆိုတော့3-4ရက်အတွင်းမှာ9ရက်လောက်ကူတယ်။အဲ့ကနေ25ရက်နောက်ဆက်9ရက်ထပ်ပြောင်းအဲ့လိုပုံစံမျိုးသွားတဲ့ခါကျတော့ပူးစက်မှုတော့အရင်ပြန်တယ်။အဲ့ဒီခါကျတော့ဒီမှာဒူးကြီးထူထပ်တဲ့နေရာတွေမှာအတက်လာတဲ့အခါကျတော့ဒီဘက်ကလည်း health system ပါလေအကြောင်းမျိုးမျိုးနဲ့ဝန်ထမ်းတွေလုပ်ငန်းကင်းကွာနေတာဆေးရုံတွေဆိုတချို့ကလူဝင်အား 50% လောက်နဲ့လဲပတ်နေရတဲ့အခါကျတော့ဒီဘက်က system ကလည်းဒီဝင်လာတဲ့လူကြီးကိုဆွဲပြီးထိန်းနိုင်ကိုခက်တာပေါ့နော်အဲ့ဒီခါကျတော့ဆေးရုံတွေမှာကရင်မရတာလို့နေရာဆောင်ရတာလို့တချို့ကအိမ်မနေနဲ့ပြင်းဆောင်နေနဲ့ဆုံးတာမျိုးပေါ့စိတ်မကောင်းစရာဖြစ်တယ်အများကြီးပေါ့နော်နောက်ပြီးတော့ဒီ delta ရဲ့သဘောကပြင်းထန်မှုတွေများတဲ့အခါကျတော့အဆီဂျင်တို့အချက်တွေလည်းဒါများတော့ပေါ့နော်ဟုတ်ကဲ့ဆရာဒီနေရာမှာအများစုဖြစ်နေတဲ့ဒီတမ်းမဲ့အနေထားကနောက်ထပ်ဘယ်နည်းလောက်မှန်းလဲခုနောက်ပိုင်းတော့ဒိတ်ပြရမယ်အနေထားပေါ့နော်ဘာကြောင့်လဲဆိုတော့ဒီဟာကိုလိုက်နာမှုတွေအားနည်းလို့ခုနစေးရဟုံနေရာတွေနည်းသွားလို့ပေါ့နော်ပြန်ပြီးတော့လူတွေထိတွေ့မှုတွေပြန်များလာရင်ပြန်ထောင်တက်နိုင်ရဲ့အဲ့တော့ဒီဟာပြန်ပြီးကျသွားပြီးဝစ်သွားပြီးနောက်ဆုံးဒီ new case တွေကျသွားပြီးဆိုမှအခြေအရမယ်အနေထားပေါ့အဲ့တော့သူကဘယ်လောက်ထိစေးရဟုံနေနိုင်လဲဘလောက်ကာကွယ်ရေးနည်းလမ်းတွေဘလောက်လိုက်နာပုံမူတီဗီဗိုင်းရပ်စ်ကာကွယ်တော့တော့ခက်ခဲသွားတော့ကာကွယ်ဆေးထိုးတဲ့ဟာလေပထမထိုးရတဲ့လူတွေဆိုတာအာနိသင်တော်ရှိနေပြီအခုဗီရအတုတ်ထိုးနေတဲ့လူတွေဆိုနောက်ထပ်တစ်လကြာမှာ second dose ပေးပြီးနှစ်ပတ်ကြာဆိုတာသူတို့လည်း immunity တက်လာမယ်လို့ပြောရှိတယ်အဲတော့ရောဂါပြင်းထန်ဖြစ်ပေါ်မှုနဲ့စိတ်ဝင်တဲရောက်မှုတို့သိတာကြားရတဲ့က health system ပေါ်မှာအားလန်ပြီးတာတက်တာပေါ့နော်ခုနလိုလူနာရေးစိတ်ဝင်ရောက်လာတဲ့အခါသူနိုင်အများကြီးမရှိတဲ့အခါအချောင်းဆံမှတက်ခွဲထစ်သိမှုတွေလည်းအများကြီးပိုလို့ပြီးနိုင်တယ်အောက်ဆီဂျင်ဆိုလည်းများများရမယ်တေချာလည်းကြီးထူနိုင်တယ်ပေါ့နော်အဲတော့ပါကွယ်ဖို့နဲ့ဥစ္စာမခံရအောင်နေထိုင်ဖို့ကတော့နံပါတ်1အရေးကြီးဆုံးပေါ့နော်နံပါတ်2ကပါကွယ်ဆေးထိုးဖို့နောက်နံပါတ်3ကအခုလိုရောဂါတက်တဲ့အချိန်မှာပြည့်ဖို့နေပေးဖို့ဒါတွေကိုဘူတည်ပြီးတဲ့အခါကျတော့ခုနပြောတဲ့နှိုင်းရဆက်ပြီးရှည်သွားမလားတန်ထောင်တက်နိုင်နေလားအောက်ကိုဆင်းသွားမလားဆိုတဲ့ဟာဒီပေါ်မှာမူတည်ပါရဲ့ဗျာဟုတ်ကဲ့ဆရာဒီအခုသိမ့်မများသေးတဲ့ဒေတာတွေကိုဆရာနေရာဒေတာလိုက်ပြန်ကြည့်ရင်တော့ခုနကဝင်လာတဲ့ဒီလမ်းကြောင်းမှာမကြသေးဘူးပေါ့နော်ဥပမာဆိုကျွန်တော်ကြည့်လက်ဒေတာတွေရှိရဲနောက်ပြီးတော့ချုပ်ပြည်နယ်တွေတိုင်းတွေနည်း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 ပဲဖြစ်တာလေးရှိအဲ့တော့အဲ့ဒီနေရာကနေပြီးတော့ပြန်ပြီးတော့အဲ spread ဖြစ်မှာကျွန်တော်ကြောက်ရအောင်ပေါ့နော်ကျွန်တော်တို့ဒီ stay at home ဆိုပြီးမြို့နယ်တွေကြီးညာတာဆိုရင်မြို့နယ်ပေါင်း100ကျော်ပြီအဲ့တော့အဲ့ဒီ stay at home ကြီးညာတဲ့မြို့နယ်ရာနေပြီးတော့ခုနဒီကြည့်လက်ဒေတာရွာတွေကိုပြန်မဲ့လူတွေကိုအဖြစ်သေးတဲ့နေရာကိုသွားမဲ့လူတွေကိုအထူးသတိထားပြီးတော့ဗောနော်ဒီ data alike ပေါ့ဆောင်ရွက်တဲ့ဒီ quarantine sequence နေအပူရှိမရှိစစ်ဆေးတာတွေဖုန်းတက်ခဲ့တဲ့အဲဒါတွေကိုသတိတိကျ data လောက်ဆောင်ဖို့လိုတယ်ဗောနော်ဒါဆိုရင်ကျန်တဲ့နေရာတွေကိုလည်းအရောက်ခဲနဲ့ဒီနေထားတိုင်းပဲအပြည့်အစုံနဲ့ကောင်းတဲ့ဘက်ကိုရောက်လာမှာနောက်ထပ်ကုသရေးပိုင်းဗောနော်အလမ်းလုပ်နေတာဗောနော်ဒါဒီဘက်တွေတော့ဖြစ်လာပြီခီးပြီးတော့တန်းလာပြီဒါပေမဲ့ဒီဘက်တွေဝင်လာရင်မလွယ်ဘူးအဲ့တော့ဒီဘက်မှာဖြစ်တော့ရခဲ့တဲ့ lesson တွေဗောနော်နာကဒီမလောက်ခဲ့တဲ့ဟာတွေအောက်ဆီဂျင်မရခဲ့တဲ့ဟာတွေဒါတွေကျွန်တော်တို့ဟိုဘက်မှာဒီလိုမျိုးဆက်ပြီးမဖြစ်အောင်ပေါ့နော်ဘာလို့ဆိုလူတူတူယောက်ပိုးပါပြီးဝင်သွားရင်တော့မှအဲ့ဒီဒါကနေကာကွယ်ရေးတဲ့အားနည်းနေတဲ့အချိန်ဆိုရင်ခုလက်ရှိပိုးရဲ့ပြန်တော့ထိန်းထုတ်လို့ခက်ခဲနေရတဲ့ပုံစံမျိုးပေါ့နော်ဟုတ်ကဲ့ဆရာအဲ့တော့နောက်တစ်ခုကတော့လက်ရှိမှာဒီဖြစ်နှုန်းပေါ့နော်တစုံတရာတန်းလာနိုင်တဲ့အနေအထားကိုတွေ့ရတော့လည်းပဲဒီသေဆုံးမှုနှုန်းကတော့ဆက်ပြီးတော့တက်နေတယ်လို့ပဲကျွန်တော်ဆိုရင်တော့เนาะကျွန်တော်ရဲ့မိတ်ဆွေတွေပေါ့နှိစက်သူတွေတော်တော်ဆုံးကုန်တာကိုဒီအပိုင်းထဲမှာကျွန်တော်ကြုံရပါတယ်ဒီတည်ဆုံးမှုတော့လည်းသူ့ရဲ့တဘာဝကလည်း infection ကတွေ့တဲ့နှုန်းကျတယ်ဆိုရင်ပဲဒီ pre infected ခေါ်တာပေါ့ဒီမတိုင်ခင်ကနေဟိုရက်ဒီသူ့သူတပတ်နှစ်ပတ်လောက်တောင့်ခံလာပြီးတော့ဒီဘက်ရောက်မှသုံးနိုင်လည်းရှိရောအဲ့တော့အဓိကတော့တည်ဆုံးမှုနှုန်းကျဖို့ကတော့ဒီအိမ်မှာစိတ်မကုသေးခြင်းလို့ဆရာဘာလဲဖြစ်ဖြစ်ဒီဒေတန်တော့အကြောင်းကြားအခုဆိုစင်တာတွေလည်းတိုးချဲ့တာတွေလည်းအများကြီးဖြစ်လာပြီဆရာအခုကဒီအိမ်မာနေနဲ့ဟိုဒီဆင်းပြီးလို့နဲ့ပေါ့နော်ဒီတစ်ခါလေကြတော့လေလုံလောက်တဲ့ကုသမှုမရဘူးပေါ့နော်အားနောက်ကျနေတော့မှဆင်းခေါ်လာတဲ့အခါကျတော့လေတော်တော်များများပေါ့စိတ်မကောင်းစရာဖြစ်ရတယ်ကျွန်တော်တို့အတိအလဲပါပါတယ်ကြာကျွန်တော်တို့ဆရာတွေလည်းပါပါတယ်ကျွန်တော်တို့ကိုယ်တိုင်လည်းဒီကိစ္စနဲ့ပတ်သက်ပြီးစိတ်မကောင်းဖြစ်ပါတယ်တော်တော်များများများတဲ့ဘာလို့လဲဆိုတော့လူကနာကိုတတော်ကိုကောင်းနေတာနဲ့ချို့ကြတော့လေ silent hypoxia လို့ happy hypoxia လို့ဆိုတာရှိသေးတယ်တော်လူကတော့အကောင်းကြီးပဲမမောဘူးပေါ့ဒါပေမဲ့အထက်မှာအောက်ဆီဂျင်ကကျတယ်ခဏနေရုတ်တရက်ဆုံးမှာနောက် cytokine storm လို့ပြောတယ်ဒီတိုင်းပဲဝင်ငန်းကြီးဆိုရင်သူကဒီတွေးထဲမှာတွေးပြီးပမာဏကျတာလို့ခဏ C-reactive protein တက်တာလို့ဒီလိုမျိုးတွေဒါတမားတော်တွေဒီနဲ့အချို့ဟာလေးတွေကြည့်ပြီးရတာကြတယ်ကျိုတင်ခံမှန်းလို့ရတဲ့ဟာလေးလည်းရှိတယ်အဲ့ဒီခါကျရင်စိုးစိုးစီးစီးပေါ့နော် dexamethasone လို့ဟာမျိုးပေးနိုင်လိုက်ရင်လည်းတက်ကင်နိုင်လိုက်ရင်ရှိတယ်နောက်တစ်ခုကဒီ laboratory စစ်ဆေးတဲ့ဟာတွေရတယ်ပေးတာမစစ်ဆေးနိုင်တဲ့ခါကျတော့ပို့ပြီးတော့တည်ဆုံးမှုမျိုးများနိုင်တယ်ပေါ့ဟုတ်ကဲ့ကျေးဇူးများတင်ပါတယ်ဆရာ
ကျမရေခန္ဓာပြီးသွားပြန်တော့အခုတခါဒီထိုင်းအခြေဆိုင်ဖီဗာဝိုင်းတော်သားတွေတင်ဆက်မဲ့တိုင်းရင်းသတင်းလွှာအစီအစဉ်ကိုနားဆင်နိုင်ပါပြီ။ပတ်စဉ်တင်ဆက်သွားမယ့်တိုင်းရင်းသတင်းလွှာကကြိုဆိုပါရစေ။မြန်မာနိုင်ငံတဝန်းတိုင်းရင်းသားလူမျိုးစုတွေနေထိုင်ကြတဲ့အရက်ဒေသတွေမှာဖြစ်ပျက်နေတဲ့အဖြစ်အပျက်တွေနဲ့တိုင်းရင်းသားတွေရဲ့အသံတွေကိုထင်ဟတင်ဆက်ထားတာဖြစ်ပါတယ်။မင်္ဂလာပါရှင်။ကျွန်မကအမီပါ။နေဆက်ဒေသတိုင်းရင်းသားသတင်းထောက်တွေတင်ဆက်ထားတဲ့ဒီတစ်ပတ်တိုင်းရင်းသတင်းလွှာမှာနားဆင်ရမှာတွေကတော့KNU တပ်မဟာ၅ဖားပုံခရိုင်ဘက်မှစစ်ကောင်စီတပ်နဲ့နယ်မြေကန် KNL တပ်တို့ကြားမှာတိုက်ပွဲပေါင်း133ကြိမ်ဖြစ်ပွားခဲ့ပြီးတော့စစ်ကောင်စီဘက်ကကြာဆုံးမှုများနေကြောင်း KNU ဘက်ကထုတ်ပြန်ပါတယ်ချင်းပြည်နယ်စုခွာမြို့ကအာဏာသိမ်းစစ်ကောင်စီနဲ့ဆက်နွယ်မှုရှိတယ်ဆိုပြီးဘာသာရေးခေါင်းဆောင်2ဦးကိုချင်းကာကွယ်ရေးအဖွဲ့ဟာခါကဖမ်းဆီးထားတယ်ဆိုတာနဲ့ချင်းပြည်နယ်ဘက်မှာ COVID-19 ကူးစက်မှုနဲ့သေဆုံးမှုနှုန်းများလာနေတဲ့အကြောင်းတွေကိုကြားကြရမှာပါရှင်ကျမကနန်းဟောင်းပါရှင်တရင်တွေကိုနိုင်ကွန်းအိမ်နဲ့အတူတင်ဆက်ပေးသွားမှာပါ KNU ကရင်အမျိုးသားစည်းရုံးထိန်းချုပ်နယ်မြေတပ်မဟာ၅ဖပုန်ခရိုင်ဘက်မှာဇူလိုင်လ၁ရက်နေ့ကစပြီးလကုန်အထိစစ်ကောင်စီတပ်နဲ့နယ်မြေခံ KNLE တပ်တို့အကြားတိုက်ပွဲပေါင်း133ကြိမ်ဖြစ်ပွားပြီးစစ်ကောင်စီဘက်က65ဦးထပ်မံကြဆုံးတယ်လို့ KNU တပ်မဟာ၅ကဩဂတ်စ်လ၂ရက်နေ့မှာထုတ်ပြန်လိုက်ပါတယ်ပြစ်ခတ်မှုကြောင့် KNLE ဘက်က3ဦးသာဒဏ်ရာရရှိပြီးဒေသခံဘက်က2ဦးသေဆုံးထိခိုက်ဒဏ်ရာရရှိသူတွေလည်းရှိနေတယ်လို့ဒေသခံနေအိမ်၅လုံးစစ်ကောင်စီတပ်ကမိရှုဖျက်ဆီးသွားတယ်လို့ထုတ်ပြန်ပါတယ် KNU ရဲ့ထုတ်ပြန်ထားတဲ့တိုက်ပွဲဖြစ်ပွားမှုစရင်အရာမေလကနေစတင်ပြီးဇူလိုင်လကုန်အထိ KNU တပ်မဟာ၅နယ်မြေမှာ3လအတွင်းစစ်ကောင်စီတပ်ဘက်ကအယောက်340ကျော်ကြဆုံးကြောင်းထုတ်ပြန်ထားပေမဲ့လည်းစစ်ကောင်စီဘက်ကတော့အသေးစိတ်ထုတ်ပြန်ထားတာမတွေ့ရပါဘူးချင်းမြင့်နဲ့ဟာကားမြို့နယ်စုခွာမြို့ကစစ်ကောင်စီအဖွဲ့နဲ့ဆက်နွယ်မှုရှိတယ်ဆိုပြီးဖမ်းဆီးခံရတဲ့ကက်သလစ်ဘုန်းတော်ကြီးတစ်ပါးနဲ့ခရိယန်တင်အုပ်ဆရာတို့ကိုဂတိခံဝန်ချက်လက်မှတ်ရေးဆိုးပြီးမှသာပြန်လွတ်ပေးမယ်လို့ချင်းကာကိုရေးဖွဲ့ဟာကားကနေဩဂုတ်လ၃ရက်နေ့မှာထုတ်ပြန်ထားပါတယ်စုခွာမြို့မှာတာဝန်ထမ်းဆောင်နေတဲ့ကက်သလစ်ဘုန်းတော်ကြီးနိုအာဟရန်တင်ထန်းနဲ့တင်အုပ်ဆရာတော်ပူကျုံနင်းတို့နှုတ်ကိုစစ်ကောင်စီနဲ့ပတ်သက်ဆက်နွယ်မှုပူးပေါင်းဆောင်ရွက်မှုကြောင့် CDF ဟာကားတပ်ဖွဲ့ကဇူလိုင်26ရက်နေ့ကဖမ်းဆီးထိန်းသိမ်းခဲ့တာဖြစ်ပါတယ်ဘာသာရေးကောင်းဆောင်တို့ကိုစစ်ကောင်စီနဲ့ပူးပေါင်းလှုပ်ဆောင်တာမလုပ်ဘဲစီရဲဟာကားအနေနဲ့အကြိမ်ကြိမ်သတိပေးခဲ့ပေမဲ့ခရူးမဆိုင်တာကြောင့်ဖမ်းဆီးရတာဖြစ်ပြီးဘာသာရေးကိန်းဂဏကြောင့်ဖမ်းဆီးတာမဟုတ်ပဲပါရာရေးမှိုင်းတိုက်တာတဖက်တမဟုတ်မှန်သတင်းဖျက်ဝေတာကိုမလွတ်ကြဖို့ CDF ထုတ်ပြန်ချက်မှာတိုက်တွန်းထားပါတယ်။ရခိုင်ပြည်နယ်မှာနေရမပြန်နိုင်သေးတဲ့စစ်ဘေးဒုက္ခသည်အများစုမှာစားတောက်ရေးအတွက်အခက်ခဲကြုံတွေ့နေရပြီးတပတ်အတွင်းအကူအညီမရရင်အငတ်ဘေးနဲ့ရင်ဆိုင်ရနိုင်တယ်လို့ဒုက္ခသည်တွေကပြောပါတယ်။လူဦးရေ3000ကျော်ရှိတဲ့ကြောက်တော်မြို့နယ်ညောင်ချောင်းဒုက္ခသည်စခန်းမှာအစိုးရကထောက်ပံ့ပေးနေတဲ့ရိတ်ခါတွေမရတော့တဲ့အပြင်COVID-19 ကြောင့်အပြင်ထွက်ခွင့်လည်းမရှိတော့တဲ့အတွက်ဖြစ်သလိုစားတောက်နေရပါတယ်အလားတူကန်ဆောက်တောင်မင်းကလာစတဲ့ဒုက္ခသည်စခန်းတွေမှာလည်း WFP ကထောက်ပံ့မှုမပေးတာနှစ်လရှိနေပြီဖြစ်တဲ့အပြင်အနီးအနားကကျေးရွာတွေမှာလည်းလော့ခ်ဒေါင်းချထားတဲ့အတွက်ဒုက္ခသည်တွေစားဝတ်နေရေးအတွက်အခက်အခဲကြုံတွေ့နေရပါတယ်မောင်တော်နဲ့ဘူးဒီတောင်မြို့နယ်ကကျေးရွာတချို့ပါဝင်ဒုက္ခသည်စခန်းတွေမှာလည်းမကြသေးမီကရေနစ်မြုပ်မှုဖြစ်ပွားခဲ့တဲ့အတွက်စားတောက်ရေးအတွက်အရေးကြီးအကူကြီးလိုအပ်နေတယ်လို့ကျမ်းမာရေးအတွက်ပါစိုးရိမ်နေရတယ်လို့မောင်တော်မြုတ်ခန်နေကပြောပါတယ်။နာဆာကစစ်ကောင်စီကနေရွေးချယ်ခံထားတဲ့မွန်ပြည်နယ်၊မုတုမြို့နယ်၊နှီးပရောကြီးရွာအုတ်ချွေးရင်မှုလှုပ်ကြံပြစ်တက်ခံရမှုအပေါ်တန်တရားရှိသူခုနှစ်ဦးကိုအာဏာပိုင်တွေကသင်္တန်းနှားပြီးရွာသားတချို့ထွက်ပြေးသိမ်းရှောင်နေရတယ်လို့နှိဆက်သူတွေကဆိုပါတယ်။ပြီးခဲ့တဲ့ဇူလိုင်30ရက်ညနေပိုင်းမှာဆိုင်ကယ်နဲ့အမည်မသိသရတမနှစ်ဦးအိမ်ကိုရောက်လာပြီးပြစ်တက်တဲ့အတွက်အုတ်ချွေးရင်မှုနိုင်မန်းတေဆုံးခဲ့ပြီးနောက်တစ်နေ့မှရခိုင်ရန်ညိုးရှိခဲ့တဲ့ဆိုတဲ့ကြေးရွာမီလင်းရေးကော်မတီဝင်နှစ်ဦးနဲ့ကြည့်ပါပရဟိတလုပ်ငန်းလှုပ်ဆောင်သူလူငယ်၅ဦးကိုလည်းအာဏာပိုင်တွေဖမ်းဆီးခေါ်ဆောင်သွားတယ်လို့နေဆက်သူရွာသားတို့ကပြောပါတယ်။ဒါပြင်ရခိုင် NLD ဆိုရလက်ထက်ကကြည့်ပါအုပ်ချုပ်ရေးမှူးဟောင်းသူကလည်းရွာကနေတင်းရှောင်နေရပါတယ်။ဆက်အနာသိမ်းပြီးနောက်ပိုင်းမွန်ပြည်နယ်မှာရက်ကြီးအုပ်ချုပ်ရေးမှူး၅ဦးထက်မနည်းလှုပ်ကြံတက်ပြတ်ခံရပြီးတည်ဆုံးခဲ့ကြောင်းသတင်းမှတ်တမ်းအရသိရပါတယ်။
ရှမ်းပြည်မြောက်ပိုင်းအတွင်းဖြစ်ပွားနေတဲ့လက်နက်ကင်ပဋိပက္ခအကြားကြောင်မဲမြို့နယ်မင်းငော့မြို့နယ်ခွဲအတွင်းမှာကျင်းလက်လူနေအိမ်နှလုံးမိရှုဖြက်စီးခံရပြီးရွာသားတွေလည်းဖမ်းဆီးရိုက်တဲ့ခံနေရပါတယ်။ရှမ်းပြည်မြောက်ပိုင်းအတွင်းဖြစ်ပွားနေတဲ့လက်နက်ကင်ပဋိပက္ခတွေအကြားကြောင်မဲမြို့နယ် ရွာသားတွေလည်းဖမ်းဆီးရိုက်တဲ့ခံနေရပါတယ်။ခွန်ကျေးရွာအုပ်စုခွန်မိုင်ရွာကိုချုံးတိတ်ကျေးရွာမှာဇူလိုင်လ26ရက်နေ့နဲ့28ရက်နေ့တုန်းကဖြစ်ပွားခဲ့တာပါ။ရွာသားတွေပြောပြချက်အရအစီအက်ဆက်အက်ဆက်အေးရဲ့အဆက်လို့ဆွဆွဲခံရတဲ့ရွာသားတွေရဲ့နေအိမ်ကိုတီအန်အယ်အေကမိရှုဖျက်ဆီးလိုက်တာဖြစ်ပြီးပတ်သက်ဆက်နွယ်တဲ့ရွာသားလုံးဆောင်ဆွေနဲ့တခြားရွာသားတအူးကိုလည်းလေးရက်အကြာဖမ
ခုသတင်းလော်ရီကိုဆက်လက်တင်ဆက်ပြီးသွားမှာပါရှမ်းပြည်နယ်ဘက်မှာကိုဗစ် -19 ကူးစက်မှုနှုန်းများလာနေသလိုသေဆုံးသူအရေအတွက်ကလည်းနေ့စဉ်တိုးလာနေပါတယ်ဒီအကြောင်းကိုတော့နမ်ဟောင်းကနေစူးစီးတင်ဆက်ပေးထားပါတယ်ဇွန်လ3ကစပြီးခုနှစ်အထိနလာတာကာလအတွင်းရှမ်းပြည်နယ်မှာကိုဗစ်ကူးစက်ခံရသူစုစုပေါင်း1000ကျော်ရှိနေပြီးကိုဗစ်လူနာနဲ့တန်တရာလူနာတွေထဲကသေဆုံးသူစုစုပေါင်း300နီးပါးရှိနေပြီဖြစ်ကြောင်းကိုဗစ် operation team တွေကနေကြေညာပါတယ်။ရှမ်းပြည်မှာကိုဗစ်ကူးစက်မှုအများဆုံးကတော့ရှမ်းပြည်မြောက်ပိုင်းလာရှိုးကြောင်မဲတီဘောမူဆယ်နမ်ခမ်းရှမ်းပြည်တောင်ပိုင်းကလောအောင်ပန်းတောင်ကြီးနဲ့ရှမ်းပြည်အရှေ့ပိုင်းမှာတချီလိတ်မြို့တွေမှာဖြစ်ကြပါတယ်။ August 3ရက်နေ့အထိနမ်ခမ်းမြို့မှာကိုဗစ်ကူးစက်ခံရသူစုစုပေါင်း952ဦးရှိပြီးသေဆုံးသူစုစုပေါင်း49ဦးရှိပြီဖြစ်ပါတယ်။ဒီအခြေအနေကိုနမ်ခမ်းမြို့ပရဟိတဖွဲ့ဝင်တဦးကအခုလိုပြောပါတယ်။မင်းကတော့စံချိန်အကျဉ်းဆုံးပေါ့။သူ့ရင်ကတော့9ယောက်အများဆုံးဖြစ်မှုတဲ့။အမေမင်းကတော့7ယောက်။ကဲကဲရှိတယ်ဆိုဒီမိတကြိုဆက်ကတော့လူတယောက်တကြိုတနားခွဲနေဆုံးကြတယ်။ညတကောင်တနားရောက်ပြီးကိုရောက်သွားမှာအကုန်လုံးရှုပ်ပြီး။ဦးစေမြို့မှာလည်းအလားတူယောဂဘိုးကူးဆက်လူနာ900ကျော်ရှိနေပြီးတေဆုံးသူလူနာလည်း90ကျော်ရှိပြီဖြစ်တယ်လို့မူဆယ်တောင်ရွက်ကကူးဆက်မှုအများဆုံးနဲ့တေဆုံးမှုလည်း12ဦးအထိရှိခဲ့တယ်လို့ပရဟိတလူငယ်တဦးကပြောပါတယ်။ကြောက်မဲမြို့မှာတော့ဩဂတ်လ3ရက်နေ့အထိကိုဗစ်အသီးပြုတ်လူနာ900ကျော်ရှိနေပြီးတေဆုံးသူ30ဝန်ကျင်ရှိနေကြောင်းသိရပါတယ်အခုလိုတည်ဆုံးမှုတွေများပြားလာတဲ့အပေါ်ပရဟိတအဖွဲ့သားတွေရဲ့အခက်အခဲကိုကြောက်မဲမြို့နမ်ခုံပရဟိတအတင်းကလုံဆိုင်ကူကရှမ်းပါတဲ့စကားနဲ့အခုလိုပြောပါတယ်ကြောက်မဲမှာညမထွက်ရဆိုတဲ့အမိန်ကလည်းတစ်ဖက်ရှိနေတာကြောင်းဥမာည9လောက်မှာတည်ဆုံးတဲ့လူနာတွေရှိရင်တွားတကြိုဖို့ကျွန်တော်တို့အခက်အခဲအများရှိတယ်တွားတကြိုပြီးလို့ည၈နာရီကျော်မှပြန်လာရင်လက်နဲ့ကင်အဖွဲ့တွေကများတော့အခမတင်းတော့တဖွဲ့ဖွဲ့နဲ့တွေ့လို့ရှိရင်ဘယ်လိုမလဲပေါ့ကျွန်တော်တို့ပရဟိတတွင်းတွေကိုလုံခြုံမှုပေးမဲ့အဖွဲ့တဖွဲ့မှမရှိဘူးလေအဲ့ဒါကတော့ကျွန်တော်တို့ရဲ့အခက်အခဲပေါ့လာရှုံမြို့မှာတော့ကိုဗစ်ကူးစက်လူနာဩဂတ်လ3ရက်နေ့အထိစုစုပေါင်း1800ကျော်ရှိနေပြီးကိုဗစ်ကြောင့်သေဆုံးသူ140ကျော်ရှိပြီလို့လာရှုံမြို့နယ်စီပင်တရားရေးဌာနရဲ့လူမှုကွန်ရက်ဇာမျက်နှာမှာဖော်ပြထားပါတယ်ရှမ်းပြည်တောင်ပိုင်းမှာတော့မြို့တော်တောင်ကြီးမှာကိုဗစ်ကူးစက်မှုအများဆုံးရှိပြီးဩဂတ်လ3ရက်နေ့အထိကိုဗစ်ဆက်ကိုပိုးတွေ့လူနာစုစုပေါင်း1139ဦးသေဆုံးသူ62ဦးအထိရှိနေပါတယ်ဆက်ပြီးတော့အမျိုးသားညီညွတ်ရေးအစိုးရ NUG အနေနဲ့လက်ရှိကူးစက်မြန် COVID-19 ရောဂါကာကွယ်ကုသရေးအတွက်တိုင်းဒေသအဖွဲ့အစည်းတွေနဲ့ပူးပေါင်းပြီးတော့လှုပ်ဆောင်သွားမယ်လို့တာဝန်ရှိသူတွေကပြောပါတယ်။မိကလျာမုံကနေစူးစီးတင်ဆက်ပေးထားပါတယ်။လက်ရှိဖြစ်ပွားနေတဲ့ COVID ရောဂါကာကွယ်ရေးအတွက်အမျိုးသားညီညွတ်ရေးအစိုးရ NUG ကနေစီစဉ်ဆောင်ရွက်နေတယ်လို့ကျန်းမာရေးဝန်ကြီးဒေါက်တာစောဝေစိုးကဇူလိုင်လ25ရက်နေ့အွန်လိုင်းသတင်းစာရှင်းလင်းပွဲမှာခုလိုပြောပါတယ်။ကာကွယ်ဆေးကိုနေဆက်ကနေပြီးတော့ cross border ပေါ့နော်ကျွန်တော်တို့ရယူပြီးတော့ကျွန်တော်တို့တွေပြည်ရင်သားအဖွဲ့အစည်းများနဲ့ကျွန်တော်တို့ပေါင်းစပ်ပြီးကျွန်တော်တို့စီထိုးဖို့ဆိုတဲ့ဟာတနည်းပါနောက်တနည်းကတော့ third party ပေါ့တတိယအဖွဲ့အစည်းတစ်ခုပေါ့နော်ကျွန်တော်တို့ခုလို UN လို့ဟာမျိုးအမောက်ဒီ UNICEF တို့ဒါမျိုးပေါ့နော် WHO လို့အဲ့လိုအဖွဲ့အစည်းကတတိယအဖွဲ့အစည်းတစ်ခုအနေနဲ့ဂျာဂန်အဖွဲ့အစည်းတစ်ခုကျွန်တော်တို့ဆောင်ရွက်ပြီးတော့ကျွန်တော်တို့စီထိုးပေးဖို့ဖြစ်ပါနေဆက်လမ်းကြောင်းဘက်ကရောဂျာဂန်ဖွဲ့စည်းတွေကပါဆောင်ရွက်ဖို့ဆွေးနွေးနေပြီးမကြခင်ကောင်တယ်ဖော်သွားမယ်လို့ပြောပါတယ်
ထို့အတူတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရက်စဲရေးသဘောတူစာချုပ် NCA လက်မှတ်ရေးထိုးထားတဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ဦးဆောင်ဖွဲ့ PPSD ကလည်းအဖွဲ့ဝင်12ဦးပါဝင်တဲ့ COVID-19 ထိန်းချုပ်ရေးကော်မတီကိုဖွဲ့စည်းခဲ့ပြီးနိုင်ငံရေးပြဿနာကိုအချိန်မကန်ပဲကြားမှန်ရေးပြဿနာတွေကိုဖြေရှင်းဖို့အတွက်အားလုံးကြိုးပမ်းပါလို့ PPSD ပြောခွင့်ရရဲဘော်မျိုးဝင်းကခုလိုပြောပါတယ်ဒီစာချင်းဆန္ဒပြသမှုခြေကံပေါ်ကနေရောနိုင်ငံရေးသနာတွေကိုခဏလေးထားပြီးတော့မှဥစားပေးပြီးတော့မှအခုလက်ရှိကြမှာရေးဆန္ဒရဲ့သနာကိုအလုံးအင်အားစုအလုံးလက်တွဲပြီးတော့ခံချင်းကြီးတွေကျွမ်းပန်းကြပါလို့လို့ပဲကျွန်တော်တိုက်တွန်းလုပ်ပါတယ်အလားတူလူဦးရေ9သိန်းနီးပါးရှိတဲ့ UWSA ကထိန်းချုပ်နေမြန်မာတော့ပြီးခဲ့တဲ့မေလနဲ့ဇွန်လတွေထဲမှာတရုတ်နိုင်ငံအကူအညီနဲ့ကာကွယ်ဆေးနှစ်ကြိမ်ထိုးပေးခဲ့ပြီးဖြစ်တယ်လို့ဝတ်တပ်ဖွဲ့တာဝန်ရှိသူတွေကသတင်းမီဒီယာတွေကိုပြောကြားခဲ့ပါတယ်ရှင်ခုဆက်ပြီးသတင်းချင်းချုပ်ကိုနားဆင်ကြရမှာပါရှင်KNU ကရင်အမျိုးသားစည်းရုံးတပ်မှန်ငါဖပွန်ခရိုင်ဘက်မှဇူလိုင်လကုန်အထိစစ်ကောင်စီတပ်နဲ့နယ်မြေခံ KNLA တပ်ကြားမှာတိုက်ပွဲပေါင်း133ကြိမ်ဖြစ်ပွားပြီးစစ်ကောင်စီဘက်က65ဦးထပ်မံကြဆုံးတယ်လို့ KNU ဘက်ကထုတ်ပြန်ပါတယ်ချင်းပြည်နယ်စူခွာမြို့ကအာနာသိန်းစစ်ကောင်စီနဲ့ဆက်နွယ်မှုရှိတယ်ဆိုပြီးဖမ်းဆီးခံရတဲ့ကက်တလစ်ပုံတော်ကြီးတပါးနဲ့ခရိယန်သင်းအုပ်ဆရာတဦးကိုဂတိဝန်ခံချက်လက်မှတ်ထိုးပြီးမှသာပြန်လို့ပေးမယ်လို့ချင်းကာကွယ်ရေးအဖွဲ့ဟာခါကထုတ်ပြန်ပါတယ်သရရှင်တွေအခုနားဆင်နေကြတာကတော့နေဆက်ဒေတာတိုင်းသားသတင်းထောက်တွေကနေအပတ်စဉ်တင်ဆက်ပေးသွားမယ့်တိုင်းရင်းသတင်းလွှာပဲဖြစ်ပါတယ်နောက်သတင်းပတ်အစီအစဉ်မှာပြန်ဆောင်ကြရအောင်ပါရှင်ကျွန်မကအမီပါဒီကဝိုင်းတော်သားတွေတင်ဆက်တဲ့တိုင်းရင်းသတင်းလွှာအစီအစဉ်ပဲဖြစ်ပါတယ်ခင်ဗျာ VOA ကထုတ်လွှင့်နေတဲ့အစီအစဉ်တွေနဲ့ပတ်သက်လို့ဝေဖန်အကြံပေးခြင်းနဲ့တေးသချင်းတောင်းခြင်းနဲ့ဆိုရင်တော့စာရေးသားရမယ့် email လိပ်စာက burmese@voanews.com ဖြစ်ပါတယ်ဒီကနေ့ည9:00-10:00အထိ VOA ရဲ့ radio အစီအစဉ်တွေထုတ်လွှင့်တဲ့အခါလိုင်းဒိုမီတာ1925-32မှာဖမ်းယူနိုင်နိုင်ပါတယ်အခုတော့သတင်းအကျဉ်းချုပ်ကိုကိုအောင်လွင်ဦးကတလှည့်ပြောပြမှာပါခင်ဗျာမြန်မာနိုင်ငံမှာဆက်အနာသိမ်းပြီးတဲ့နောက်ပိုင်းနိုင်ငံရေးအခြေတည်တွေကိုအရှိတောင်အရှိန်နိုင်ငံများအသင်းအာဆီယံခေါင်းဆောင်တွေဖြစ်ရှင်းမှုအမေရိကန်ကထပ်မံတိုက်တွန်းလိုက်ပါတယ်။အကြံဖက်မှုတွေရပ်ဖို့ဒီမိုကရေစီအတွင်းကုပြောင်းရေးပြန်လုပ်ဖို့နဲ့မတရားဖန်ဆီးထားသူတွေကိုပြန်လွှတ်ပေးဖို့မြန်မာစစ်တပ်ကိုတောင်းဆိုဖို့အတွက်လည်းအာဆီယံခေါင်းဆောင်တွေနဲ့ဒီသင်းပတ်တဲ့တွေ့ဆုံချိန်မှာတိုက်တွန်းထားတဲ့အကြောင်းကြာစာပေးနေကမဲခေါင်ဒေသနိုင်ငံတွေနဲ့အွန်လိုင်းတွေ့ဆုံပြီးထုတ်ပြန်တဲ့ညင်ညာချက်မှာအမေရိကန်နိုင်ငံကြီးဝန်ကြီးအန်တိုနီဘလင်ကင်ပြောဆိုလိုက်တာပါ။မြန်မာနိုင်ငံဆိုင်ရာအာဆီယံ2ခုစလေဖြစ်ဘရူနိုင်းဒုတိယနိုင်ငံခြားရေးဝန်ကြီးအေရဝန်ယူဆုဖ်ကိုတာဝန်ပေးလိုက်တဲ့အပေါ်ကြိုဆိုကြောင်းပြောပေမဲ့အထူးကိုယ်စားနဲ့အာဆီယံအသင်းဝင်တွေအနေနဲ့အာဆီယံရဲ့ဘုံသဘောတူညီချက်၅ခုကိုမြန်မာစစ်တပ်ကတာဝန်ယူမှုတာဝန်ခံမှုရှိဖို့နဲ့ဒီမိုကရေစီခေါင်းဆောင်တွေပါဝင်သက်ဆိုင်သူတွေနဲ့ထိတွေ့ဆက်ဆံမှုတွေကိုလည်းအမြန်ဆုံးဆောင်ရွက်ဖို့ဝန်ကြီးဘလင်ကင်ကတိုက်တွန်းထားပါတယ်။တရုတ်ပြည်လက်အောက်ခံဟောင်ကောင်ကျွန်းကိုပြန်ပို့ခံရပြီးအရေးယူခံရနိုင်တာကြောင့်အမေရိကန်ရောက်ထောင်နေချီရဲ့ဟောင်ကောင်ဒေသခံတွေကို18လကြာယာယီခုံလုံဝင်ပေးဖို့သမ္မတဂျိုးဘိုင်ဒန်ကခွင့်ပြုလိုက်ပါတယ်။ဟောင်ကောင်ကျွန်းကဒီမိုကရေစီလှုပ်ရှားမှုကို14လကြာနှိမ်နှင်းခဲ့တဲ့တရုတ်ဆွေးရောက်ကိုလည်းသမ္မတဘိုင်ဒန်ကပြစ်တင်ရှုတ်ချလိုက်ပြီးအမေရိကန်နိုင်ငံရဲ့မူဝါဒအရဟောင်ကောင်ဒေသခံတွေကိုအမေရိကန်မှာယာယီနေထိုင်အလုပ်လုပ်ကံဝင်ပြုမှာဖြစ်တဲ့အကြောင်းလည်းပြောဆိုခဲ့တာပါ။ယာယီခုံလုံဝင်အမိန့်နဲ့အကျုံးဝင်မဲ့သူအရေးအတွက်အတိအကျမသိရသေးပေမဲ့ကြည်လေးတဲ့ရာဇဝတ်မှုကျွလွန်ထားသူတွေကလွဲလို့အမေရိကန်မှာရောက်နေတဲ့ဟောင်ကောင်သား3,300လောက်နေထိုင်ခွင့်ရနိုင်တယ်လို့အမေရိကန်ဆိုရအစ်မင်းရရှိတယောက်ကပြောပါတယ်ဟောင်ကောင်မှာပြီးခဲ့တဲ့နှစ်ထဲဆွဆွဲချက်မျိုးစုံနဲ့တိုက်ခန်းနိုင်ငံသမားတွေတက်ချွာလို့ရှားသူတွေဆန္ဒပြသူတွေ100လောက်ကိုလည်းတရုတ်အနာဝယ်နေဖမ်းဆီးထားတဲ့အကြောင်းသမ္မတဘိုင်ဒန်ကအမိန့်ထုတ်ပြန်ရမှာပြောဆိုထားပါတယ်ကျေးဇူးပါခင်ဗျာသတင်းအချင်းချုပ်ကိုကိုအောင်လွင်ဦးပြောပြခဲ့တာပါဒီကနေ့မနေ့အတွက်အစီအစဉ်ထုတ်လို့ရင်းမှုတွေကတော့ကိုခမောင်စိုးမင်းနဲ့ကိုရဲမွန်တို့ဖြစ်ကြပါတယ်အတံပိုင်းဆိုင်ရာရုပ်တံပိုင်းဆိုင်ရာအင်ဂျင်နီယာတွေကတော့ဂျင်မီကုတ်နဲ့ကယ်ဗင်ဖောလာတို့ဖြစ်ကြပါတယ်ဒီကနေ့မနေ့အတွက် VOA အစီအစဉ်တွေကိုလိုင်းနိုမီတာ25 40 51နဲ့ VOA ရဲ့ Facebook YouTube စာမျက်နှာတို့ကပါကျွန်တော်တို့တိုက်ရိုက်ထုတ်လွှင့်ခဲ့တာပဲဖြစ်ပါတယ်သွားရရှင်များနဲ့တကွမြန်မာပြည်သူပြည်သားအားလုံးဗီအန်ဒီရဲ့ကင်းဝေးပြီးကိုဗစ်ကပ်ရောဂါပါပါကင်းဝေးနိုင်ကြပါစေခင်ဗျာ VOA ကိုအားပေးနားဆင်တဲ့အတွက်ကျေးဇူးပါကျွန်တော်ညံဝင်းအောင်ပါ